မင်္ဂလာပါကျွန်တော်တို့အသင်းတော်ကဖရာသခင်ကျွန်တော်တို့အသင်းတော်မှာပြုတဲ့အမှုတွေကအင်မတန်အောစရာကောင်းပါတယ်နော်အားရစရာကောင်းပါတယ်အသင်းတော်မှာလူမရှိပေမဲ့လည်းလူသိမ့်မရှိပေမဲ့လည်းတကယ်ကိုအားရှိတယ်ဆုတောင်းခြင်းထဲမှာအားရှိလို့ဒီအသင်းတော်မှာအသီးပွင့်တွေအများကြီးတွေ့ရတယ်အမှုတော်ဆောင်တွေအများကြီးထပ်ပေါ်လာနော်အခုကျိုင်းစစ်ကြီးမှာဆက်ကပ်ဖို့နော်ဆရာကြီးတွေကတော့သူ့ကိုကျိုင်းတော်ဘက်မှာဆက်ကပ်ဖို့ပြောတယ်ဒါပေမဲ့သူ့ရဲ့ကိုယ်ပိုင်ယူပါယုံအားဖြင့်ကိုကရင်လူမျိုးကိုဒေတာမှာနော်သာသနာပြုမယ်ဆိုပြီးတော့မှဆုံးဖြတ်ပြီးတော့မှအခုဒီနေရာမှာအခြေချဖို့ရတဲ့ဖြစ်လာတယ်အဲ့ဒီမှာလဲကျွန်တော်မကြအနည်းဆုံးတစ်လမဟုတ်ရင်2လတစ်ခေါက်လောက်ကျွန်တော်သွားပြီးတော့အားပေးရမယ်ကျမ်းစာသင်တန်းတွေပေးရမယ်အသင်းတော်ကိုတည်ဆောက်ရမယ်ပွဲတော်မင်္ဂလာတွေပေးဖို့ရှိတယ်ဒါကြောင့်ဒီအရာမှာကျွန်တော်အားလုံးဟာစူးစမ်းပြီးတော့ဘုရားရဲ့အမှုတော်မှာကျွန်တော်အသင်းတော်ထဲမှာဘုရားခင်ပြုနေတဲ့အမှုတွေကိုကျွန်တော်တို့မှာဘုရားခင်ပေးတဲ့အင်္ဂါကနေကျွန်တော်စူးစမ်းပြီးဆွတ်တောင်းခြင်းအဖြစ်ဝေခြင်းအဖြစ်ပါဝင်ဖို့မိမိကိုယ်တိုင်ပါဝင်ဆက်ကပ်ခြင်းအဖြစ်လည်းပါဝင်ဖို့ရတဲ့လဲကျွန်တော်အနေနဲ့ဖိတ်ခေါ်လိုပါတယ်လို့နော်ဒီနေ့ကျွန်တော်တို့အတူတူကရှင်ကျင်မဲ့နှုတ်ကပတ်တော်ကိုကျွန်တော်အနေငယ်ဖတ်ချင်ပါတယ်အတူတူကကျွန်တော်ဖတ်ရင်ကောင်းမယ်နော်နှစ်ပေအခန်းကြီး1နှစ်ပေအခန်းကြီး1အပိုင်းငယ်9နှစ်ပေ1 9အားလုံးရလားကျမ်းစာအားလုံးပါတယ်ဆိုတော့အားလုံးဖတ်ရင်ဘုရားရှင်ပြနေတယ်နော်ကဲဖတ်ရအောင်တင်းနေတော့ရပြီဒီဘက်ကြည့်ပါယုံကြည်ခြင်းနိုင်ပါလဲယုံကြည်ခြင်းနိုင်ပါလဲယုံကြည်ခြင်းနိုင်ပါလဲဖတ်လေခုနဖတ်တဲ့ကျမ်းစာထမ်းပါတယ်လေယုံကြည်ခြင်းနိုင်တီလာကို၎င်းဟုတ်လားယုံကြည်ခြင်းနိုင်ပါလဲယုံကြည်ခြင်းနိုင်ပါလဲယုံကြည်ခြင်းနိုင်ပါလဲအေးအဲ့ဒါကကောင်းစီငါပါလဲဆိုလို့ရှိရင်စုံလင်တော့ခရိယာအတ္တတာအဲ့လိုကောင်းစီပေးမယ်နော်စုံလင်တော့ခရိယာအတ္တတာထိုင်ပါကဲကောင်းစီရပါလဲစုံလင်သောခရိယာတတ္တစုံလင်ခြင်းလို့ပြောတဲ့အခါမှာလူတွေလူပတ်ဝန်းကျင်လူအတွေးခေါ်နဲ့တိုင်းတာသောစုံလင်ခြင်းမဟုတ်ဘဲနဲ့စုံလင်ခြင်းလို့ပြောလိုက်ရင်ဘသူရဲ့စံချိန်လဲဖယားသခင်တတ်မှတ်သောစုံလင်ခြင်းကိုပြောတာကျွန်တော်တို့လူတတ်မှတ်တဲ့စုံလင်ခြင်းကတော့တစ်မျိုးရှိလိမ့်မယ်ပညာဘလောက်တက်ရမယ်ရုပ်ရည်ဘလို့ချောရမယ်အရာအမောင်းဘလောက်ရှိရမယ်ဆိုတဲ့တတ်မှတ်ချက်ရှိတယ်ဒါပေမဲ့ဖယားသခင်တတ်မှတ်သောစုံလင်ခြင်းဆိုတာကလူရဲ့စံချိန်နဲ့တော့လွဲကောင်းလွဲလိမ့်မယ်ဒါပေမဲ့ခရိယန်အတ္တတာအထဲမှာရှိတဲ့စုံလင်ခြင်းဆိုတာကဘယ်သူတတ်မှတ်ချက်နဲ့တွားရမလဲဖယားတတ်မှတ်ချက်နဲ့တွားရမယ်နော်ဒီဘက်ကြည့်ပါကဲယုံကြည်ခြင်းနိုင်ပါလဲတီလာဒါကလေကတိဖြစ်တယ်နော်လေကတိယုံကြည်ခြင်းနဲ့အေဖဲနေ့ရှိကိုဖတ်ကြအောင်အေဖဲနေ့ရှိကိုအလို့ရလားယုံကြည်သောအဖြစ်ရပြီခင်ဗျားတို့တားကြီးမမှတ်နဲ့မှတ်တာကျန်းစာတွေလှန်တာတားကြတယ်ဒီဘက်ပဲကြည့်ပါဒါကိုခဏတည်းပြန်ကြည့်လို့ရတယ်နော်မဗီဒီယိုနဲ့လည်းမှတ်တမ်းတင်ထားတယ် Facebook မှာလည်းတင်မယ် page မှာလည်းတင်တယ် YouTube မှာလည်းတင်တယ်အဲ့ဒါပြန်နားထောင်အခုမမှတ်နဲ့အခုငုတ်ပြီးမှမမေးတာလည်းမသိဘူးဖြေတာလည်းနားမလဲဘူးနော်ဒီဘက်ကြည့်ပါကဲယုံကြည်ခြင်းနိုင်ပါလဲတီလာကို၎င်း
用几斤是哪把嘞？一般你去过的吗？哪个来说？用几多阿皮？几十多张？给定金都要压抑。把嘞？用几多阿皮？几十多张？给定金都要压抑。给他说是用几斤都表来伊，可以的要也不他妈，可以的要嘛需要么不他妈起来用几斤。可以的要也不他妈起来，是的，用几斤啊？哎，你不他妈起来的嘛？一般你吃过的嘛？用几多阿皮？几十多张？给定金都要的，把要了嘞，把要嘞，给定金都要的，那就不要你给了嘞，你一个你给了，那个不要给了嘞，谁新业金啊你来给的，多嘎嘎你来给的，老几得没钱啊你来给的，给定金路标路是办都办是的，为你给定金呀的，谁来？给定金呀的，看哪嘞？给定金呀的，你看那个嘛随你的，那所有的鼓励啊你来，给定金呀的，没你也表的说话对嘛？这छो路的个表啥看呀的，哎你表啥看呀的，那所有的歌啊都要看那个都哭龙个撇死的，都要看那个都哭龙个，那所个。未必了嘛，都会看那个撇死的，但是话不是喜欢的撇死的，但是话表的，啊他们没杀了呀的，他们没杀了呀的，我们杀了没有的，把撇死看呀嘞，我呢把撇死看呀嘞，看那个撇死看呀的，对的，没搞嘛对的，大别们啊一对没到外面来不的，但是对看那个把路看呀嘞。撇死看呀的，不都要撇死的嘞？啥人啊撇死的？大家么咯用几斤咯表达个，我一个你该用没用那么好不？不要你来给嘞，那所有的股个你来给的，那所有的股咯表来咯是，你基本嘛是的，那所当真的你呀代嘛，路的啊了嘛撇死看呀的，对打撇死看呀的，谁撇死看呀的，那就谁在家的。谁在家有个那个古代地家的，哎呀，那手撇起的呀。那叫可以啊的，啊，但打嘛嘞，一般你去过来嘛，用几斤阿皮，几十多张，给定金都要压抑，用几斤数的，用几斤数的，要么是懂得嘛把的，路滴滴个违背的，用几斤数的把嘞，用几斤数的个撇起那个用那么不？对不？用几斤数的？用几斤数的？俺家也比都用的，俺爷也比都用的。哎，然后啦，用几斤数的？我对大个呢，老少比撇起的哎呀个用的嘛好不？用几斤数的？拍呀没别的，用几斤数的？拍呀个太别别。他呀特别的哎呀个不多嘛嘛你奶奶哎呀个你比到嘛用的，哎他呀别的哎呀个你比用比嘛起烂烂的个用几斤了可能，人家没用几斤是哪把嘞？用几斤是哪把嘛好不嘞？对打阿罗三打比不用的嘛好不？人家没用几斤是哪把嘞？人家用几斤数来把嘞？哎，用几斤数来过撇钱的过呗，苦东路边嘛啊东边的用几斤嘛好不？用几斤数的拍牙个背了，用几斤数的拍牙个只能那个用开的，用背的，用得多了，哎啦用几斤了可能。今天可以啊，你用几斤啊？把用几斤嘞？对打老少的用几斤？俺也比，俺半比，俺用几的，用几斤来当该的，是啦不是啦？这那个对打阿罗三打个呗，
မှတ်တမ်းတင်ပြီးတွေးသားအလိုဆန္ဒကိုပဲခြေတန်းတင်ပြီးကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုကျွန်တော်တို့အသုံးပြုကြတယ်အဲ့ဒါကဖယားစီကလာတဲ့ယုံကြည်ခြင်းမဟုတ်ဘူးဖယားစီကလာတဲ့ယုံကြည်ခြင်းတွေဟာကြီးတောင်ပေါ်မှာယုံကြည်ခြင်းလာတဲ့ခါမှာယန်တီကိုတိုက်လိုက်မတိုက်နိုင်လားတိုက်နိုင်တယ်ယောရှုပေါ်မှာယုံကြည်ခြင်းလာတဲ့ခါမှာဂျေရီခေါမြို့ကြီးကိုဘာလုပ်ပလိုက်လဲဖျက်ဆီးပလိုက်တယ်အာဗျာအပေါ်မှာဖယားသခင်စကားလာပြီးယုံကြည်ခြင်းရောက်လာတဲ့ခါမှာသူ့ဆွေမျိုးပေါက်ဖို့ကိုဘာလုပ်လဲဆိုပြီးမှထွက်သွားတယ်ဒါဝိဒ်ပေါ်မှာယုံကြည်ခြင်းတက်ရောက်လာတဲ့အခါမှာဂေါလိယဘာလုပ်ပလိုက်လဲတပ်ပလိုက်တယ်ယုံကြည်ခြင်းဆိုတာကကိုယ်တွေးတာလှုပ်ဆော်ခြင်းမဟုတ်ဘဲနဲ့ဖယားကကျွန်တော်တို့ကိုခိုင်းတဲ့အရာယုံပေးတဲ့အရာကိုကျွန်တော်တို့ကလက်ခံပြီးနေသွားတာကိုယုံကြည်ခြင်းလို့ခေါ်တယ်ဟာလေလုယာဝိညာဉ်တော်ဖျားရောက်တိုင်းဖွင့်ပြပါစေဒါကြောင့်မလို့အေဖက်နှစ်ကိုယ်ထဲမှာယုံကြည်သောအဖြစ်ယေရှုတော်ကြောင့်ကယ်တင်ခြင်းတို့ရောက်ရ၏ကိုယ်လိုလျောက်ရောက်တည်မဟုတ်ဘာဖြစ်ရောက်လဲဘုရားခင်တနာတော်မူရာဖြစ်တယ်ဒါကြောင့်မလို့ယုံကြည်ခြင်းဆိုတာတန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့အထဲထဲကနေပြီးတော့မှယုံကြည်ခြင်းကိုပေးတာယုံတတ်အောင်သူပဲလုပ်ပေးတယ်ယုံရမယ့်အရာလည်းသူပဲလုပ်ပေးတယ်ကျွန်တော်တို့ကလောဘကိုအခြေခံတဲ့ယုံကြည်ခြင်းအတ္တကိုအခြေခံတဲ့ယုံကြည်ခြင်းမိမိတွေးတာကိုအခြေခံတဲ့ယုံကြည်ခြင်းပဲရှိတာချစ်ချင်တာတွေလှုပ်ချင်တာတွေပိုင်ဆိုင်ချင်တာတွေအပေါ်မှာပဲအခြေခံသောယုံကြည်ခြင်းပဲကျွန်တော်သုံးပြုတမန်ကျမ်းစာထဲမှာရှိတဲ့ယုံကြည်သူတွေဟာတမန်ကျမ်းစာထဲမှာရှိတဲ့ယုံကြည်ခြင်းကိုအသုံးပြုတဲ့လူတွေဖခင်ကသူ့ကိုယုံကြည်ခြင်းပေးတာယုံတတ်အောင်လုပ်ပေးလိုက်နောအေကတင်းဘောဆောက်ဖို့မလုပ်လိုက်လဲယုံကြည်ခြင်းရှိလားနောအေကြားဘူးလားဒီနည်းနည်းဖြေကြလေငါတလောက်အမြုပ်ထွက်အောင်ပြောတာလေနေတော့ဘာမှမတုံ့ပြန်နောအေကဘာလုပ်လဲတင်းဘောဆောက်တယ်သူကသူအယူထပြီးလောက်တာလားဖယားပြောလို့လောက်တာလားအဲ့ဒါပါလေယုံကြည်ခြင်းလို့ခေါ်တယ်ကျွန်တော်တို့အတိမိတ်ဆွေတွေထဲမှာကြားဘူးတဲ့ဆရာတွေထဲမှာရှိတယ်ကုမ္ပဏီကားသွားပြီးကားရှော်တော့သွားပြီးတော့ကားတစ်စီးကိုလက်တင်တယ်ယေရှုနာမနဲ့တိမ့်ပိုက်တယ်ဒီကားကိုဘာမှလည်းမရရလားအဲ့ဒီယုံကြည်ခြင်းကဘာကိုယုံကြည်ခြင်းလဲကိုယ့်ရဲ့သွေးသားအလိုဆန္ဒကိုအသုံးပြုသောယုံကြည်ခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့ယုံကြည်ခြင်းလို့ပြောလိုက်ရင်နံပါတ်1ဘာယုံကြည်ခြင်းလဲကယ်တင်ခြင်းဝိညာဉ်ကယ်တင်ခြင်းတွေယုံကြည်ခြင်းနံပါတ်2ကျွန်တော်တို့စိတ်နှလုံးလောကဓာတ်ရဲ့တတ်မဲ့ခြင်းကနေလွတ်မြောက်နိုင်သောယုံကြည်ခြင်းနံပါတ်3ကျွန်တော်တို့ခန္ဓာကိုယ်သွေးသားအလိုဆန္ဒရမက်တွေကနေဘာလို့နိုင်လဲလွတ်မြောက်နိုင်သောယုံကြည်ခြင်းအဲ့ဒါကယ်တင်ခြင်း၃မျိုးလို့ခေါ်တယ်ကဲဟုတ်ပြီတကယ်တော့လူတယောက်ကဟိုဘက်တောင်နဲ့ဒီဘက်တောင်ကြိုးတန်းဆွဲထားတယ်အဲ့ဒီကြိုးတန်းပေါ်မှာသူလမ်းလျှောက်ပြတယ်အဲ့မှာကဘာလက်ခီးတယ်တွေကအဲ့ဒီတောင်ချေမှာလာပြီးမှသူ့ကိုကြည့်ပြီးတော့မှလက်ကုပ်ဩဘာပေးတယ်အော်တော်လိုက်တာအရာအော်ဆရာကောင်းပါလားတကယ်လူစွမ်းကောင်းမယ်လို့အောက်ကနေလက်ကုပ်ဩဘာပေးပြီးချီးမွမ်းကြတယ်ဂုဏ်ပြုကြတယ်အဲ့ဒီလူကကျွန်တော်ရေးကျိုးပေါ်မှာလမ်းလျှောက်တာခင်ဗျားတို့တွေးလားတွေးတယ်ခင်ဗျားတို့ယုံလားယုံတယ်ဒါဆိုရင်ကဲကျွန်တော်နောက်ကဘယ်သူလိုက်မလဲကျွန်တော်ကြောကုန်းပေါ်မှာခင်ဗျားတို့ကိုဟိုဘက်တောင်ဘက်ကိုခေါ်သွားမယ်လို့ပြောတော့တရားမှမလိုက်ရဲဘူးယုံတော့ယုံလားဒါပေမဲ့လိုက်ရဲလားမလိုက်ရဲဘူးအဲ့အမျိုးသမီးတယောက်ထွက်လာကျွန်မလိုက်မယ်ဟာလက်ကိုအရန်တီးတယ်လက်ကိုအောက်ပါပေးတယ်ဟာဒီကတတိရှိတယ်လို့ပြောပြီးသူ့ကိုလက်ကိုအောက်ပါပေးတယ်အဲ့ဒီအမျိုးသမီးကအဲ့ဒီခုနကြိုးတန်းပေါ်မှာလမ်းလျှောက်တဲ့လူရဲ့ပခုံးပေါ်မှာနော်ကြောကုန်းပေါ်မှာဖက်ပြီးမှလိုက်သွားတယ်သူကအဲ့ဒီအမျိုးသမီးကိုကြောကုန်းမှာတင်ပြီးကျိုးပေါ်မှာပြန်လမ်းလျှောက်ပြန်ဟိုးဘက်တောင်ရောက်သွားပြီးတော့ဟိုဒီဘက်တောင်ပြန်လမ်းလျှောက်လာဟာလူရအရင်လက်ကိုအောက်ပါပေးတယ်လက်ကိုအောက်ပါပေးပြီးတော့အဲ့ဒီအမျိုးသမီးဆင်းလာဟာ你မကြောက်ဘူးလား
အဲ့လိုမျိုးသူ့နောက်ကိုကြောဖို့မှာဖဲပြီးလိုက်သွားတာနေမကြောက်ဘူးလားပြုတ်ကြမှာမကြောက်ပါဘူးတဲ့ဘာဖြစ်လို့မကြောက်လဲအဲ့ဒါကကျမယောက်ျားလေးတဲ့သူ့ယောက်ျားကိုသူယုံလားသူ့ယောက်ျားကိုသူယုံလားအဲ့ဒီမိန်းမကသူ့ယောက်ျားကိုယုံတာနဲ့အောက်မှာလက်ခုပ်ဩဘာတီးတဲ့လူတွေရဲ့ယုံတဲ့အယုံကြည်ခြင်းတူလားမတူဘူးဒီနေ့ခရိယာပေါင်းမြောက်များစွာကတောင်ချီကနေဘာလုပ်နေကြလဲလက်ခုပ်တီးတော့ယုံကြည်ခြင်းပဲလက်တွေမရှိဘူးယေရှုအကယ်နိုင်တယ်ယုံလားယုံတယ်တကယ်အရေးကြုံလာရင်ယေရှုကိုမေ့သွားရောယေရှုခရစ်တော်ကယောဂဆိုကနေကြားမှာကြီးပေးနိုင်တယ်ကြားဘူးတဲ့ယုံပါတယ်ကျွန်တော်ဥစောဝါသူအရင်တော့ကသူ့စီကိုသွားတယ်သူ့လက်ထဲမှာကြိုးတွေအများကြီးပဲသူ့ဒီမှာလက်မှာလည်းကြိုးတွေအများကြီးပဲဥစောဝါသူယေရှုခရစ်တော်ကခဏကိုကြားမှာကြီးပေးနိုင်တယ်နော်ကျွန်တော်ဆွတောင်းပေးမယ်ယုံလားယုံပါတယ်ဆုလည်းတောင်းပါတယ်ဒါပေမဲ့တခါမှမပြောက်ဘူးသူယုံလားယုံတယ်လေဒါပေမဲ့ပြောက်လားမပြောက်ဘူးတဲ့အခုတော့ဒါကြိုးမှမရှိတော့ဒီနေ့ကျွန်တော်တို့ခရစ်ယာန်တော်များများရဲ့ယုံကြည်ခြင်းကခရစ်တော်ကိုယုံတယ်ဒါပေမဲ့ခရစ်တော်လုပ်ပေးနိုင်တယ်ဆိုတာကိုသက်သေရှိလားမရှိဘူးအခုနမိန်းမကသူ့ယောက်ျားကိုယုံတယ်ငါယောက်ျားဟိုဘက်တောင်နဲ့ဒီဘက်တောင်ကြိုးသားပေါ်မှာလမ်းလျှောက်ပြတယ်ဆိုတာကို तू ယုံတယ်လို့ तू လိုက်ရဲလားအေးလိုက်ရဲတော့ခရိယာကနည်းနည်းပဲရှိတာလိုက်ရဲတဲ့ခရိယာကနည်းနည်းပဲရှိတယ်အမှုတော်မြတ်မှာအမှုတော်ဆောင်ရင်ဖယားကျွေးမယ်ဆိုတာယုံရဲတဲ့ခရိယာယုံရဲတဲ့အမှုတော်ဆောင်နဲတယ်ငါဒီမရှင်ကနေထွက်လိုက်ငါ့ကိုဘယ်သူလာစားပေးမလဲဒီအဖွဲစည်းနိုင်ငါလဲလွတ်လိုက်ငါ့ကိုဘယ်သူကျွေးမလဲရှိလားမရှိလားအများကြီးရှိတယ်တကယ်တော့ကျွန်တော်တို့ယုံကြည်ခြင်းဆိုတာခရစ်တော်ပေါ်မှာယုံတဲ့ယုံကြည်ခြင်းကအခုနကြိုးသားပေါ်မှာလမ်းလျှောက်တော်သူရဲ့မိန်းမရဲ့ယုံကြည်ခြင်းမျိုးလိုတယ်လက်ခုပ်ဩဘာပေးတဲ့ယုံကြည်ခြင်းမျိုးမဟုတ်ဘူးအဲ့ဒီယုံကြည်ခြင်းကဘာမှသုံးစားလို့မရဘူးဟာလေလုယာဝိညာဉ်တော်ဘုရားရောက်တိုင်းကိုဖွင့်ပြပါစေကဲယုံကြည်ခြင်းနိုင်ပါလဲယုံကြည်ခြင်းနိုင်ပါလဲတီလာဆိုတာပါပထမလေကတစ်တော့ရောက်ပြီတလောက်နဲ့ခရိယာလုံးလို့ရပြီဒါပေမဲ့တလောက်နဲ့စုံလင်တော့ခရိယာတော့မရသေးဘူးဘာထက်လို့လဲတီလာလို့တဲ့ခရိယာတွေကတီလာအကြောင်းသိမဝင်ငါ့တမာတိအကြောင်းသိမဝင်ငါ့ဘူးယုံကြည်ခြင်းအကြောင်းပဲဝင်ငါတာများတော့တကယ်လဲယုံကြသလားဆိုလည်းမယုံပါဘူးတကယ်လဲဖယားကိုအကျွေးမဲ့ယုံသလားဆိုတော့လည်းမယုံနိုင်ကြပါဘူးနော်ကဲယုံကြည်ခြင်းနိုင်ပါလဲတီလာကို၎င်းဖတ်ဆင်းရမယ်တီလာဆိုတာပါလဲတီလာဆိုတာဘသူပြက်ကိုမပြက်ဘူးတီလာဆိုတာကျွန်တော်တို့အထဲထဲမှာဖယားသခင်လှုပ်ဆောင်ပေးထားတဲ့ဖြောင့်မတ်ခြင်းတီလာစောက်တီလာမပြက်ဘူးကျွန်တော်တို့ဖယားအပေါ်မှာတီလာမပြက်ဘူးကဲကျမ်းစာထဲမှာရှိတယ်အဲ့ဒါဘာတူလဲဆိုတော့ယောသကသူများအိမ်မှာအိမ်စီလုပ်တယ်သူအိမ်စီလုပ်တဲ့ပေါ်တိဖာဆိုတဲ့လူရဲ့မိန်းမကသူ့ကိုနေတဲ့သွေးဆောင်သူနဲ့အတူအိမ်ဖို့သွေးဆောင်ယောသအိမ်လားဘာဖြစ်လို့မအိမ်လဲဘုရားကိုကြောက်လို့ဖြစ်တယ်အဲ့ဒါဘာလဲသူ့သခင်ကိုကြောက်တာလားဖယားကိုကြောက်တာလားဖယားကိုကြောက်တာပေါ်တိဖာရဲ့မိန်းမနေတဲ့သွေးဆောင်အတူအိမ်ဖို့ဒါပေမဲ့သူကဖယားကိုကြောက်တယ်ငါဖယားမကြိုက်တာမလုပ်ချင်ဘူးတဲ့ဖယားမကြိုက်တာမလုပ်ရဲဘူးဖယားကိုငါကြောက်တယ်တဲ့နေတဲ့သွေးဆောင်တယ်ဒါဆိုရင် तू အောင်လားမအောင်ဘူးလားအောင်တယ်အဲ့ဒါတီလာရှိခြင်းအသက်တာဖြစ်တယ်ဒီနေ့ခရိယာတွေမှာတီလာရှိလား
မေးကြည့်လိုက်တီလဆိုတာဘာလဲတီလအကြောင်းလည်းမဝင်ငါဘူးတမာတိအကြောင်းလည်းမဝင်ငါဘူးတီလဆိုတဲ့ကောင်းစင်နဲ့လည်းတိတ်အာယုံမလာဘူးတယုံကြည်ခြင်းနဲ့ငရဲကလွတ်တဲ့အကြောင်းဒါကြောင့်မလို့ယောသတ်တီလရှိလားရှိတယ်အဲ့ဒါတီလပဲတီလမပြတ်ဘူးသူများပြက်မပြတ်ဘူးသူများကသွေးဆောင်သူမပါဘူးကဲတန်ရီလာတင်ငယ်ချင်းရှာရဲမေရှက်ဗေဒနီကို3ယောက်ဘယင်ရဲ့စားပွဲခဲပွဲစားပွဲစားရမယ်အဲ့ဒီထဲမှာဘာတွေပါလဲဆိုတော့အရက်တွေပါတယ်ဝိုင်းတွေပါတယ်စပြည့်ဝိုင်းတွေပါတယ်မူရစ်စေတဲ့အရာတွေပါတယ်ဖြူစားတဲ့အစာတွေပါတယ်အဲ့ဒီတော့ရှာရဲမေရှက်ဗေဒနီကိုကအဲ့ဒီဝိုင်းထဲမှာရောက်သွားတဲ့အခါမှာသူတို့စားလားအားလုံးစားတယ်လူပြိုတွေထောင်နဲ့ရှိတယ်မကောက်ထောင်ကျော်တဲ့လူပြိုတွေတကက်ရုပ်ချောတောင်မောင်းတွေဘယင်ကြီးကအဲ့ဒါတွေတွေးပြီးတော့မှသူ့ရဲ့ပညာရှိနေသူတို့ကိုအသုံးပြုဖို့အတွက်သူတို့ကိုအဲ့ဒီမှာမွေးမြူထားတဲ့ထဲမှာသူတို့ကရှာရဲမေရှက်ပေတင်ကို3ယောက်ကမစားဘူးငါတို့ဖယားမကြိုက်ဘူးလေဒီအစာတွေငါတို့ဖယားမကြိုက်ဘူးလေဒီလိုမျိုးဘူးရတဲ့အရာတွေငါတို့ဖယားမကြိုက်ဘူးအဲ့ဒါပါလေတီလာကိုတီလာစောက်တည်တယ်ကိုတီလာစောက်တည်တီလာရှိဖို့လိုလားမလိုလားဒါကြောင့်ခရိယာတတ္တစုံလင်သောခရိယာတတ္တဖြစ်ဖို့ယုံကြည်ခြင်းမှာနောက်ထပ်ဘာထပ်ဆင်းဖို့လိုလဲတီလာရှိဖို့လိုတယ်ကိုကြောင့်သူများမျက်ရည်မကြားဘူးကိုကြောင့်သူများဝမ်းမနေဘူးကိုကြောင့်သူများဒုက္ခမရအောင်ကိုကြောင့်သူများဘဝမပြတ်အောင်ကိုကြောင့်သူများအခက်ခဲမဖြစ်အောင်ကျွန်တော်တို့ကတီလာစောက်တည်လို့တရားကျွန်တော်ဖုန်းကတ်သွားပဲတရားလာပေးပါကျွန်တော်1000တာပေးလိုက်အဲ့ဒီဖုန်းကကျွန်တော်တရားတာဖုန်းကပေးတယ်ပြီးတော့တရားတာအကျွေးတွေကျွန်တော်1000တာပေးတယ်ဆိုတော့သူကတရားတာအကျွေးတွေကို10ရွက်ပြန်ပေးတယ်ကျွန်တော်ဖုန်းကယူပြီးတော့ပတ်စံယူပြီးဆိုင်ကနေထွက်လာတယ်1 2 3 4 5 6 9 10 10ရွက်ဖြစ်တယ်ဟာလေလုယာလားအဲ့ဒါဟာလေလုယာလားမဟုတ်ဘူးဒါပေမဲ့ဒီနေ့ခရစ်ယာန်တွေဟာလေလုယာလေကျွန်တော်ဟာ10ရွက်ကြီးပါလာပါလား तू သိလား तू မသိဘူးအဲ့ဒါကျွန်တော်ကဘာပြန်လုပ်လဲကျွန်တော်ပြန်ပေးလိုက်တယ်ခမောက်ဆိုတရွက်ပူပါလာတယ်အဲ့ဒါဘာလဲတီလာလေ तू မမသိတာဘာဖြစ်လဲငါယူလာတာပဲငါသူ့စီမှာအတင်းလူတာမှမဟုတ်တာအဲ့ဒါဘာလဲတီလာဒါကြောင့်ယုံကြည်ခြင်းမှာဘာထပ်ဆင်းမလို့လဲယုံကြည်ခြင်းမှာဘာထပ်ဆင်းမလို့လဲတီလာလို့ကျွန်တော်တို့အတ္တတာခရိယာအတ္တတာထဲမှာဘုရားသခင်တောင်းဆိုတဲ့ထဲမှာယုံကြည်ခြင်း၌တီလာကို၎င်းတီလာရှိဖို့လို့တမာရီရှိဖို့လို့ကိုကြောင့်သူများမျက်ရည်မကြားဘူးကိုကြောင့်သူများစိတ်ဒုက္ခမရအောင်ကိုကြောင့်သူများဘဝတွေမပျက်စီးအောင်တီလာရှိဖို့ဟာလေလုယာဘုရားသခင်လိုချင်လားလိုချင်တယ်ကဲတီလာနိုင်ပါလေတီလာနိုင်ပညာကဲတုတ်တန်ထဲမှာကြည့်ရတုတ်တန်1 ခုနှစ်တုတ်တန်1 ခုနှစ်ကဲဖတ်မယ်တင်းတော့ပြန်ဖတ်မယ်တင်းတော့ထာဝရဘုရားကိုကြောက်ရွံ့ခြင်းသည်ပညာ၏အချုပ်အခြာဖြစ်တယ်
ပညာဆိုတာလောကီပညာမဟုတ်ဘူးအတန်းပညာကိုပြောတာမဟုတ်ဘူးဖယားကိုကြောက်ရွံ့ခြင်းပညာဖယားကိုတိကျွမ်းခြင်းပညာဖယားကိုကြောက်တယ်တဲ့အဲ့ဒါဘာပဲလဲအဲ့ဒါဘာလဲကျမ်းစာပြောတယ်အဲ့ဒါပညာတဲ့တိကော39ထဲမှာဖတ်ကြအောင်တိကော39ထဲမှာကဲတိကော39ထဲမှာကဲဖတ်ရအောင်တင်းနေတော့ရပြီအကြောင်းမူကားလောကီပညာသည်ဘုရားရှင်ရှေ့မှာဘာဖြစ်တယ်ပြောလဲမိုက်မဲတယ်တဲ့အသိပေကဖယားကိုမသိတော့ပညာဖယားကိုမသိဘဲနဲ့ပညာတတ်တရားဟာလူမိုက်ဖြစ်တယ်ဖယားသခင်ကိုမသိတဲ့အတတ်ပညာတွေအားလုံးဟာကိုယ်ထောင်လွှားစေတယ်ကိုယ်ဝါကြွားစေတယ်ကိုယ်မောက်မာစေတယ်ဖယားကိုမသိတဲ့ဉာဏ်ပညာတွေဟာကိုဘာဖြစ်စေလဲကိုပြီးမိုက်နေစေတာကိုပြီးထောင်လွှားတယ်မာနထောင်တယ်လေဒါကြောင့်မလို့စစ်မှန်သောပညာဆိုတာဘာလဲဘုရားသခင်ကိုကြောက်ရွံ့ခြင်းဖြစ်တယ်เนาะဒါကြောင့်မလို့ပညာလိုလားမလိုလားပညာလိုတယ်အဲ့ဒီပညာကဘာပညာလဲဘုရားသခင်ကိုကြောက်ရွံ့သောဖယားကိုကြောက်ရွံ့သောပညာကြောက်လားဖယားကိုကြောက်လားကြောက်ဖို့လိုတယ်ကျွန်တော်တို့ကကိုယ်တတိကိုတော့ကြောက်တယ်ဖယားကိုသိမကြောက်ဆင်းရဲမှာကြောက်တယ်ပညာမတတ်မှာကြောက်တယ်လူပတ်ဝန်းကျင်မှာအနေခံရမှာကြောက်တယ်ကျွန်တော်တို့ကြောက်တာအများကြီးငွေဆင်းရဲမှာကြောက်တယ်ယောဂဆိုးရမှာကြောက်တယ်နာရာရှင်ယောဂတဲ့ဖြစ်မှာကြောက်တယ်နတ်ဆိုးကိုကြောက်တယ်ဖယားကြတော့မကြောက်ဖယားကြတော့မကြောက်ကျွန်တော်ကြောက်တာအများရှိလားမရှိလားရှိတယ်လေအလုတ်ပြုတ်မှလည်းကြောက်တယ်လေဒါလည်းကြောက်ရွံ့ခြင်းပဲဒါပေမဲ့ကျွန်တော်မကြောက်တာဖယားကိုမကြောက်တကယ်ကျမ်းစာထဲမှာပညာအချုပ်ကြပါလေထာဝရဘုရားကိုကြောက်ရွံ့ခြင်းနော်ထာဝရဘုရားကိုကြောက်ရွံ့ခြင်းဘုရားကိုကြောက်ရမယ်အဲ့ဒါကပညာရဲ့အချုပ်အခြာဖြစ်တယ်ကဲဆက်ဖတ်ရအောင်ပညာ၌ကာမဂုဏ်ကာမဂုဏ်ချုပ်တီးခြင်းပညာ၌ပါလဲကာမဂုဏ်ချုပ်တီးခြင်းကာမဂုဏ်ချုပ်တီးခြင်းဆိုတာပါလဲကဲဟေဘဲ7:26ကိုကြည့်ရအောင်ဟေဘဲ7:26ဟေဘဲ7:26ဟေဘဲ7:26ကဲဖတ်မယ်တင်းနေတော့ရပြီမောရှိသည်တဲ့အသက်အရွယ်ကြီးတဲ့ခါမှာကုတုပြည်ရဲ့ကာမဂုဏ်စည်းစိမ်ခံစားခြင်းထက်ခရစ်တော်နဲ့အတူဖယားလူတွေနဲ့တောထဲမှာဒုက္ခခံရတာကိုတာ၍မြတ်သောစည်းစိမ်လို့ထင်တယ်တဲ့။ဘာလဲကာမဂုဏ်ချုပ်တီးခြင်းကာမဂုဏ်ချုပ်တီးတယ်။ဆိုတော့ဒီနေ့ကာမဂုဏ်ချုပ်တီးတယ်ဆိုတာသူများစားတိုင်းလည်းလိုက်စားလို့ရလားခရိယာအတ္တလေးဒီမှာစုံလေတော့အတ္တဆိုတာသူများစားတိုင်းသူများဝတ်တိုင်းမကြည့်ရဘူးလေမဝတ်ရဘူးလေအဲ့ဒါဘာလဲကိုဘာလို့လဲကာမဂုဏ်
ထုတ်သေးတာလေအခုကသူများစားသမျှအကုန်လုံးခရိယာတွေအရင်ဆုံးစားပြတယ်ခရိယာတွေကအရင်ဆုံးတောက်ပြတယ်ခရိယာကအရင်ဆုံးဝိပြတယ်ကာမဂုဏ်ချုပ်တီးဖို့နေတာသူကအရင်ဆုံးကာမဂုဏ်စည်းစိမ်ရမှုနေတာကာမဂုဏ်စည်းစိမ်ဟာလေလုယာတော်လှုပ်လိုက်တယ်ဘုရားကောင်းကြီးပေးတယ်ငါဒီလိုဝေးရတာဘုရားကောင်းကြီးပေးတယ်ငါဒီလိုစီးရတာဘုရားငါ့ကိုကောင်းကြီးပေးတယ်ငါဒီလိုစားနေတာဘုရားငါ့ကိုကောင်းကြီးပေးနေတာဘယ်ထဲမှာကောင်းကြီးပေးနေတာလဲကာမဂုဏ်ထဲမှာကာမဂုဏ်ထဲမှာလွဲနေပြီ something wrong တခုခုလွဲနေပြီမောရှေဒီအကုတုပြည့်စည်စိတ်အကုတုလောက်စားစရာပေါ်တာမရှိဘူးအဲ့ဒီခေတ်မှာအကုတုပြည်လောက်တွေးတာပျော်စရာကောင်းတဲ့နေရာမရှိတော့ဘူးအဲ့ဒီချိန်မှာဒါပေမဲ့မောရှေကတဲ့အဲ့ဒီအရာတွေထက်ခရစ်တော်နဲ့ဒီတောထဲမှာဒုက္ခခံရတာကိုတာ၍မြတ်သောစည်းစိမ်ဖြစ်တယ်လို့ပြောတယ်တာ၍မြတ်သောစည်းစိမ်ကျွန်တော်တို့ကဒီလောကမှာပဲစည်းစိမ်မှာပဲကျင့်နေတာလေတာ၍မြတ်သောစည်းစိမ်ကိုကြောခိုင်းပြီးခဏရှင်းနေတဲ့စည်းစိမ်မှာကာမဂုဏ်ဝိလျော်နေကြတာစားတာတွေဘလို့စားနေတယ်ဆိုတာတွေဘလို့နေနေတယ်ဆိုတာတွေဘလို့ဝတ်နေတယ်ဆိုတာတွေဘလို့တွေနိုင်ဘလောက်တန်ဝတ်ထားတယ်ဆိုတာညမှာဘလောက်တန်တတ်ထားတယ်ဆိုတာတွေဘလောက်တန်ဖုံးကင်ထားတယ်ဆိုတာတွေအဲ့ဒါဘာလဲကာမဂုဏ်တခြားတရားဟောဆရာတွေတော့မတူတခြားတရားဟောဆရာကအဲ့ဒါဟာလေလုယာတွေဘုရားကောင်းကြီးတွေဒါပေမဲ့လူတွေကအခုလိုမျိုးဟောတဲ့တရားဟောချက်မကြိုက်ဘူးဒါပဲကြိုက်တယ်ခရိယာဆိုရင်ချမ်းသာရမယ်ခရိယာဆိုရင်ကောင်းစားရမယ်ဟောတော့နောက်ကမကောင်းစားတဲ့လူတွေကပုံရိပ်လောဘကြီးလာတယ်ဆင်းရဲတဲ့လူကဟုတ်တယ်ချမ်းသာရမယ်ဟောမှာအတိမိတ်ဆွေတရားမနေ့တနေ့ကကျွန်တော်ပြောတယ်မလုံးနဲ့ဘုရားမကြိုက်ဘူးကျွန်တော်ဒါပဲလုပ်တတ်တယ်တော့မူရစေဝါလို့ပါသွားပြီကျွန်တော်အိမ်မှာကျန်တာတော်တင်ရတယ်သွားပြီအသက်လုံးပြီးသွားပြီအသက်စာပြီးသွားပြီအသက်ကငယ်ငယ်လေးရှိသေးတယ်ကြားတယ်မလားစိတ်မကောင်းသူနဲ့ဆိုင်တဲ့အတိမိတ်ဆွေဆရာတွေစိတ်မကောင်းဒါကြောင့်ဘာတွေ့ရလဲကာမဂုဏ်စည်းစိမ်ကျစား तू ကဒီကားမျိုးစီးတယ်ငါလည်းစီးနေအောင်လုံးလို့ရတဲ့ဒီကဒီနည်းပဲရှိတယ်လေဖြက်လန်းနဲ့ချမ်းသာခြင်းဖြက်လန်းနဲ့ကောင်းစားခြင်းတာသွားပြီတစ်သက်စာလူဖြစ်ပေမဲ့အသက်ရှင်ပေမဲ့သေသွားပြီဘုရားဗာမျောလင်းချက်ရှိအောင်မဒါကြောင့်မလို့ကာမဂုဏ်ချုပ်ပြခြင်းဆိုတာအရေးကြီးလားမကြီးလားရှင်ပေါလုကအဲ့ဒါရှိတယ်ရှင်ပေါလုဘယ်လိုပြောလဲကဲရှင်ပေါလုကလေဖိလိပ္ပိထဲမှာလေငါဤအကျိုးစီးပွားမှန်သမျှခရစ်တော်ကြောင့်ဘယ်လိုထင်မှလဲမစင်လို့ပြောတယ်အဲ့လိုပြောတဲ့အတွက်ကြောင့်မလို့လောကမှာကျွန်တော်တို့မစားရတော့ဘူးမတောက်ရတော့ဘူးမဝေးရတော့ဘူးလို့ပြောတာမဟုတ်ဘူးနေ့ရဲ့ဘဝကအစားမဟုတ်ဘူးနေ့ရဲ့ဘဝကအဝတ်မဟုတ်ဘူးတချို့ကောက်လိုက်ဖြောက်လိုက်ဖြောက်ပြီးပြန်ကောက်ပြီးပြန်ဖြောက်ကြည်ကိုမကြည်နိုင်ဘူးလူသွေးသားကဘယ်တော့မှမကြည်တယ်အဲ့ဒီကာမဂုဏ်ဆိုတာကဘယ်တော့မှမပြည့်ဘူးဒါကြောင့်မလို့ရှင်ပေါလုကခရစ်တော်နဲ့တွေ့သွားတဲ့ခါမှာသူ့ရဲ့နောက်မှာအရင်တော့ကသူပိုင်ဆိုင်တဲ့အရာအလုံးကိုသူဘယ်လိုပြောလိုက်လဲမစေလို့ပြောတယ်ဟာလေလုယာကျွန်တော်တို့အရောက်တိုင်းက
送礼物，送礼拉到，得到皮拉到，真的我上来了。看到抓拉到没？看到抓拉卡地嘛，地巴的弄得来嘛不？得到的嘛，不老送礼那边来说那个逻辑呢？地不老因给你的老你了，地不老打到哪里丢你了？地上路边的头你去看了，哎呀也没记住，哎那个number tiga dia tetap soleh bolu le dia tetap ada makarit to pala allo lo khwin shi de le soda ဒါကြောင့်ယုံကြည်ခြင်း၌တီလာကို၎င်းတီလာ၌ပညာကို၎င်းပညာ၌ကာမဂုဏ်ချုပ်တီးခြင်းကာမဂုဏ်ချုပ်တီးခြင်း၌ပါလဲနောက်ကလည်းဆိုပါလဲဤခံခြင်းဤခံရတယ်လောကကျွန်တော်တို့ဘလောက်ပဲဝေဖန်ဘာလို့ရလဲဤခံရတယ်လောကကျွန်တော်တို့ဘလောက်ဝေဖန်ဤခံရတယ်ကဲဟေဘဲ6အပိုင်ငယ်စနစ်ဖတ်ကြည့်ဟေဘဲ6စနစ်ကဲဖတ်မယ်တင်းနေတော့ပြန်ဖတ်မယ်တင်းနေတော့ယုံကြည်ခြင်းနဲ့တီးခံခြင်းအားဖြင့်ဗာလဲဂတိတော်ဂတိတော်အမွေကိုခံရမယ့်ကြောင်းဂတိတော်အမွေရဖို့ရအတွက်ဘာလို့ရလဲတီးခံရတယ်ဘာကိုတီးခံလဲဘာကိုတီးခံတာလဲမဟုတ်ဘူးဘာကိုတီးခံတာလဲလောကနဲ့ဆိုင်သောအရာတွေမှာတီးခံရတယ်တီးခံတယ်ဆိုတဲ့ပါရမီဒီမှာတီးခံခြင်းယုံကြည်ခြင်း၌တီလာ၌ပညာ၌ကာမဂုဏ်ချုပ်တီးခြင်း၌တီးခံရတယ်လူများဘလို့ပဲပြောတီးခံရတယ်လူများကိုမဟုတ်တာပြောလဲတီးခံရတယ်အဲ့ဒါကစုံလင်သောခရိယာအသက်တာမှာရှိတဲ့အရေးချင်းဖျားလိုချင်တဲ့စံချိန်ဖြစ်တယ်ဒါကြောင့်မလို့တီးခံတယ်ဆိုတာကမှန်ရင်လည်းတီးခံမှားရင်လည်းတီးခံတယ်ဆိုတာလူညံ့နေတဲ့အလုပ်မဟုတ်ဘူးအဲ့ဒါကဝိညာဉ်လူတွေရဲ့အလုပ်ဖြစ်တယ်ကျွန်တော်တို့ကတီးမခံနိုင်ဘူးထိခနဲ့ဆိုလက်ကပါသွားပြီထိခနဲ့ဆိုပါးစပ်ကတခါစက်တနာပြစ်ပလိုက်ပပနဲ့ပြောပလိုက်ပြီဒါကြောင့်မလို့တီးခံခြင်းပါရမီလည်းရှိဖို့လိုလားလိုတယ်အဲ့ဒါဘုရားသခင်ကျွန်တော်တို့တောင်းဆိုတဲ့စံချိန်တီးခံနော်ဆိုတော့ဒါဝိတီးခံလားဒါဝိမှာရှိလားတီးခံခြင်းဖြေလေရှိလားဒါဝိမှာရှိလားရှိတယ်ဘယ်မှာရှိလဲဘယ်နားမှာရှိလဲဘယ်တုန်းကရှိတာလဲကဲပြောဒါဝိမှာဘယ်တုန်းကရှိလဲရှောလူကဘာလို့လဲလိုက်တာရှောလူလိုက်တာသူထွက်ပြေးရတယ်ဒီသားစုနဲ့ခွက်တဲ့ပလုံးတွေနဲ့ရှောလူကစစ်တပ်ကြီးနဲ့ဘယင်ကိုသူကတမတော်ကြီးနဲ့တော်ပြီးဝိုင်းပြီးဖမ်းတယ်တော့ထွက်ပြေးရတယ်တရက်တော့သူ့ကိုလိုက်တတ်တဲ့ရှောလူကြီးကတခါတည်းကွင်းပြင်ကြီးမှာစစ်တပ်တွေအထက်တက်ချပြီးမှအလဲကောင်မှသူအိပ်ပျော်နေတယ်စစ်တီကြီးတွေလည်းအိပ်ပျော်နေသူ့ရဲ့ဒါဝိရဲ့လက်နဲ့ဆောင်လူလင်ကပြောတယ်ကဲဘီကြီးတဲ့ကဲဒါဝိတဲ့ရန်သူကိုရ
ရန်သူကိုခမရလက်ထက်မှာဘုရားသခင်ကအပ်ပြီးခမရတတ်လို့ရပြီဟိုမှာအင်းမြမှာအိတ်နေတာကြည်စားပုတ်လို့ပဲလဲလန်းလို့မောပြီးအိတ်နေကြတာလေသူကမြို့သားတွေကိုမြို့သားတွေဆိုတော့တောမှာရောက်လာတော့မောပြီးအိတ်ပဲလဲလာပြီးလေကောင်းလေတန်းရှူချိုက်ပြီးအိတ်ပျော်နေကြတာဖြစ်မယ်ဒါကြောင့်လည်းဘုရင်ကြီးတဲ့တစ်ချက်လောက်ထိုးလိုက်ဒါဝိတ်ကျွန်တော်ကိုအခွင့်ပေးပါတဲ့အဲ့ရှောလူခမရကိုလိုက်ရန်ရှာနေတာကျွန်တော်တို့ကိုလိုက်ရန်ရှာနေတဲ့အဲ့ရှောလူတစ်ချက်လောက်လန့်စွန်းနဲ့တစ်ချက်ပဲထိုးမယ်အခွင့်ပေးပါတဲ့ဒါဝိတ်ဘာပြောလဲအေးကွာငါလည်းကောင်းခဲနေပြီပြေးရတာလည်းမောပြီမင်းတို့ကြည်လုံးလိုက်ဆိုရင်ပါဇက်လေးနဲ့ပဲပြောလိုက်မင်းတို့ကြည်လုံးလိုက်ဆိုရင်ပြီးသွားပြီကိစ္စပြတ်သွားပြီဒီနေ့ကစပြီးပြေးစရာမလိုတော့ဘူးငါတို့အတဲတန်ငါတို့ကလေးတွေကလောင်နေနဲ့သိလားဆူညောက်တယ်နီးမိရင်ကြောက်ကဘာပြုတ်ကြရင်ပြေးစရာမလိုတော့မင်းတို့ကြည်တာလုံးလိုက်ဆိုပွဲပြတ်သွားပြီအဲ့ဒီနေ့ကဒါနဲ့ဒါဝိတ်ဘာပြောလဲမလုံးနဲ့ဘုရားသခင်ပိတ်သိပ်ပေးထားတဲ့ဘုရင်ကြီးကိုမထီးနဲ့သူတေချင်ရောက်လိမ့်မယ်တဲ့ကြည်လားတက်လို့ရနေပြီတစ်ချက်ထိုးလို့ရနေပြီသူ့ကိုလိုက်တက်နေတာဒါပေမဲ့ရှောဒါဝိဒ်ဘာလို့လဲမတက်ပါနဲ့ဘုရားသူ့ကိုပိတ်သိပ်ပေးထားတာကြည်စားအဲ့ဒါဘာလဲဒီခန္ဓာအခုကကျွန်တော်တို့ပဲလူများတီးခံနေရတာလေဟုတ်တယ်မလားကျွန်တော်တို့ပဲလူများတီးခံနေရတာသူတို့လှုပ်ချင်လှုပ်ပါစေကွာငါတို့တီးခံပေးလိုက်ပါတီးဟုတ်ဆရာတွေဆိုတော့တီးခံပေးလိုက်ပါတီးဟုတ်ကြော်ဆိုတော့တီးခံပေးလိုက်ပါခရိယာတွေဆိုတော့တီးခံပေးလိုက်ပါကျွန်တော်တို့လူများတီးခံပေးနေရတာလေတကယ်တော့ကျွန်တော်တို့ကလူတွေကိုမလုပ်ရမှာလဲတီးခံပေးရမှာလေကြားစားအဲ့လိုပြောတာအဲ့ဒါဒါဝိဒ်ကဘုရင်ဖြစ်သွားတယ်ရှောလူကြီးစစ်တပ်မှာတိုက်ပွဲမှာဆုံးပြီးမှဒါဝိဒ်တရက်ဘုရင်ဖြစ်လာတဲ့ခါမှာသူ့သားသူ့ကိုပုံကန်တော့တော်ထဲမှာပြေးရတယ်ဘုရင်ကြီးဝတ်လုံနဲ့ပြေးရတယ်ရိုးရိုးတာမှာလူတယောက်ဖြစ်တဲ့ချင်းမရတဲနဲ့ပက်တယ်ဟဲ့ပြေးဟဲ့သွားဟဲ့တဲနဲ့ပက်တယ်ဆိုတာကတရိษံတကောင်ကိုလှုပ်တယ်လို့တက်ရော်တယ်အခုတော့ရှောလူနိုင်ငံလူတဲ့အခုတော့ပြေးနေရပြီမဟုတ်လားဆိုပြီးတဲနဲ့ပက်တယ်အဲ့ဒီချိန်မှာလဲဒါဝိဒ်ရဲ့တက်တော်သားကိုတော့ဘုရင်ကြီးခမ ्या ကိုကိုမတက်ရော်နေတယ်ခမ ्या ကိုလှောင်ပြောင်းနေတယ်ကျွန်တော်တစ်ချက်တော့လှန်စွန်းနဲ့သွားထိုးလိုက်မယ်အခွင့်ပေးပါမလုံးနဲ့ဒီစားဘယ်လိုပြောလဲမလုံးနဲ့ငါသားတော့ငါ့ကိုပုံကန်တာလေဒီလူကငါ့ကိုဒီလိုမျိုးမယုံမတည်လောက်တာလောက်ပါစေဒီစားအဲ့ဒါပါလဲဒီခံတယ်လေဟုတ်လားအဲ့ဒီခံတရက်တော့ကျွန်တော်အသေးတော်တစ်ပါးမှာအမှုတော်ဆောင်းရင်းနဲ့ဆိုင်ကယ်တွေပေါင်စားနော်ကျွန်တော်ရဲ့အသေးတော်ကိုထောက်ပံ့ပေးတဲ့ဆရာကြီးရဲ့ဆိုင်ကယ်တွေရောင်းစားလုပ်တယ်ကျွန်တော်ကမြန်မာတင်းအိုးဆရာတွေနဲ့မြန်မာလူတွေကိုပြောပြတယ်မင်းတို့မလုပ်နဲ့မင်းတို့ကိုဆရာကြီးကချစ်လို့ဆိုင်ကယ်တွေဝယ်ပေးတာဘာဖြစ်လို့ရောင်းစားတာလဲဘာဖြစ်လို့ပေါင်စားတာလဲအဲ့ဒါနဲ့ကျွန်တော်ကပြောရမှာလားဆိုကျွန်တော်မုန်းတော့တရက်တော့လူနှစ်ယောက်ဆိုင်ကယ်နဲ့ကျွန်တော်လိုက်ရှာ၃နှစ်အပိုင်းကြီးနဲ့ကျွန်တော်ကအတင်းတော်ကနေမြို့ထဲသွားသူတို့ကလည်းမြို့ထဲကနေအတင်းတော်လာကျွန်တော်လမ်းမှာမတွေ့အတင်းတော်လာတော့တုတ်ကြီးပါကျွန်တော်မိန်းမဖုန်းဆက်တယ်ဟာအတိုင်းရတဲ့ဟိုမှာအဲ့ဒီလူတယောက်လာတယ်တဲ့လူနှစ်ယောက်တဲ့ဆိုင်ကယ်နဲ့တဲ့နောက်မှလည်းတုတ်ကြီးပါတယ်ဟာဟုတ်လားကျေးဇူးတော်ပဲဒီနေ့တော့ဘာဖြစ်မလဲမသိဒါပေမဲ့ဘုရားကျွန်တော်ဒါတဲ့စကားပြောတယ်ကျွန်တော်လက်ကိုကြည့်တယ်ဒီလက်ကကျန်းစာအုပ်ကင်လာတာ၄-၅-10နှစ်ရှိပြီလူများကိုတွေးမဆုံးမိပါစေနဲ့ဘုရားခင်ဒီလက်ကိုကာကွယ်ပေးပါလို့ကျွန်တော်ဆွတ်တောင်းတယ်အဲ့ဒါမြို့ထဲကနေကျွန်တော်အိမ်ကိုပြန်ရောက်လာလမ်းမှာလည်းမတွေ့ဘူးအိမ်ရောက်တော့15မိနစ်ကြာသူတို့ရောက်လာပြီဟာဆရာတဲ့ကျွန်တော်တို့ဆိုင်ကယ်ပြင်ထားတာဘာဖြစ်လို့ပေါင်လဲလို့ပြောတယ်တကယ်သူတို့ပေါင်တာကျွန်တော်တော့သွားရွေးပြီးပြီအဲ့ဒါကျွန်တော်တို့ပြန်ရွေးမှာပေါ့ပါညာပြောတော့ကျွန်တော်စကားပြောရင်းနောက်ကလူကကျွန်တော်တုံးနေနဲ့ရိုက်ကောင်းတဲ့ရိုက်တာအသေးရိုက်တာဘယ်ရမလဲတခါလဲဘယ်ကထွက်လာလဲမသိဘူးသူရိုက်တဲ့အချိန်မှာကျွန်တော်ကချစ်တလန်းတိုးပေးလိုက်တော့
ဒုက္ခကျွန်တော်ခေါင်းပေါ်မရောက်ပဲသူ့လက်ကကျွန်တော်ဖခုံးပေါ်ရောက်ဒုက္ခလုတ်ပြီးကျွန်တော်လက်ထဲရောက်သွားတစ်ချက်လောက်ကျွေးလိုက်ရင်တော့ငါဘဝပြောင်းသွားတော့မှာဒါပေမဲ့ကျွေးဖြစ်လားကျွေးဖြစ်နောင်ပါတော်မြင်တဲ့အဲ့ဒါနောင်ပါတော်တတိထားမိလားမသိဘူးနော်သုံးနှစ်ပိုင်းကြီးတကယ်ကင်လို့ကောင်းတဲ့တုတ်ကြီးအဲ့ဒါဘာလို့လဲဒီခံအဲ့ဒါနဲ့4-5-10နှစ်လောက်ကြာတွေ့တဲ့ခါမှာကျွန်တော်ရိုက်တဲ့လူနဲ့ပြန်တွေ့တယ်ကျွန်တော်သူ့ကိုဖဲပြီးမှစကားပြောတယ်သူအိမ်တောင်ရေးတွေပျက်စီးသွားတယ်သာသနာထဲမှာသူမရှိတော့ဖျားမှုတော့ဆောင်မဟုတ်တော့အခုတော့သူနောက်မိန်းမနဲ့ကျွန်တော်တော့လူငွေတွေပဲပေးလိုက်တယ်အဲ့ဒါဒီခံကြီးကိုရိုက်တာတစ်ချက်လောက်တော့ကျွေးဖို့မကောင်းလားဒါပေမဲ့ကြည့်လေ10နှစ်လောက်4-5နှစ်လောက်ကျန်းစာကြောင်းတက်ပြီး10နှစ်15နှစ်လောက်အမှုတော့ဆောင်တဲ့လက်ကတစ်ချက်လောက်ကျွေးလိုက်ငါဘဝပြောင်းသွားမှာငါဘဝအပြောင်းမခံနိုင်ဘူးလေအဘယ်ရိုက်မလဲအဲ့3နှစ်ပိုင်းကတိတ်ထားတယ်သွားမီတို့ပြန်တော့ဘုရားကျောင်းပြန်သွားကြတယ်သုံးမှမရှိတော့တော့ပြန်သွားတော့ဆိုင်ကလေးလှည့်ပြီးပြန်သွားကြမျက်နှာတင်ငယ်လေးတီးခတ်ခြင်းဟာလွယ်လားမလွယ်ဘူးဒါပေမဲ့ဘသူကတီးခံပေးတာလဲအေးသူအထဲထဲမှာဖျားရှည်နေတာရှည်ခွင့်ပေးရတယ်ရှည်ခွင့်ပေးလိုက်တဲ့ခါမှာအဲ့ဒါတွေထွက်လာတယ်ငါစူးစမ်းပြီးတီလာဆောက်တည်မယ်စူးစမ်းပြီးဖျားကိုကြောက်မယ်စူးစမ်းပြီးကာမဂုဏ်ချုပ်ပြီးမယ်လို့ပြောနေတာမဟုတ်ဘူးအဲ့ဒီသဘောတဘာဝတွေနဲ့ပြည့်တဲ့အဲ့ဒီပဂတိသဘောတွေနဲ့ပြည့်တဲ့တကူကတဲ့အထက်မှာရှိပြီးသားဘာပဲလုပ်ရမလဲရှင်ခွင့်ပေးရကျွန်တော်သွေးသားမှာသူ့ကိုရှင်ခွင့်ပေးလိုက်အဲ့ဒါကြီးအားလို့ထွက်လာမှာဖြစ်တယ်ကဲဟုတ်ပြီတီးကခြင်းနဲ့ဘာလဲဖျားဦးနိုင်ဖျားဦးနိုင်မွေးလျော်ခြင်းဖျားဦးနိုင်မွေးလျော်ခြင်းဖျားဦးနိုင်မွေးလျော်ခြင်းလို့လားအဖေကနေရတကရှိတာဗျာအဘေဘီအိမ်မှာလည်းဖျားရှိခိုးလို့ရပါတယ်နော်ဖျားဦးမှာမွေးလျော်ကျွန်တော်တို့အတူတူကချီးမွမ်းခြင်းအတူတူကကိုးကွယ်ခြင်းကဲဆာလာတစ်တခုပြောက်သောဆာလာတခုမြောက်သောဆာလာအပိုင်းနဲ့တိကနဲ့တောင်းအထိမတရားသောသူတို့လူဆိုတို့လမ်းနေမထီမဲ့မြင်ပြီးတော့သူတို့စီးဝင်နိုင်တော်ရဖျားကြီးတရားတော်၌ဝေလျော်၍တရားတော်ကိုဤညမပြတ်စီခြင်းအောင်မီတော်သူသည်မင်္ဂလာရှိတရားဝင်ဘာဖြစ်လဲဘယ်လိုမွေးလျော်ရမလဲဤညမပြတ်စီခြင်းအောင်မီတော်သူဖယားဝမှာမွေးလျော်ခြင်းအသက်တာဆိုနိညာမပြရှင်ခြင်းအောင်မိတော်သူအလုံးလုံးရင်းနဲ့ဖယားနှုတ်ကပတ်တော်စဉ်းစားတယ်စပီးစီးနဲ့စဉ်းစားတယ်အဝတ်လျှော်ရင်းနဲ့ဖယားအကြောင်းစဉ်းစားတယ်လမ်းသွားရင်းနဲ့လည်းဖယားအကြောင်းစဉ်းစားအဲ့ဒါပါလေမွေးလျော်ခြင်းဖြစ်တယ်မွေးလျော်ခြင်းအဲ့တော့ဖယားဝ၌မွေးလျော်ခြင်းဆိုတာအရေးကြီးလားအရေးကြီးတယ်တခုမြောက်သောဆာလာထဲမှာကဲတရားတော်နဲ့မွေးလျော်၍တရားတော်ကိုနိညာမပြတ်ရှင်ခြင်းအောင်မြင်သောသူသည်မင်္ဂလာရှိအကြောင်းမူကားထိုသူသည်မြင်နာမှာဆိုင်လျက်မိမိအချိန်တာမှာအတီးကိုတီး၍အရွက်မညှိုးနွမ်းတတ်သောအပင်နှင့်သူ၏ပြုလေသမျှတို့၌ဒါကပြုလေသမျှမှာအောင်ဖို့ခမည်းဒီလိုအခြေခံရမှာဖြစ်တယ်ပြုလေသမျှမှာအောင်မြင်ခြင်းနဲ့ဘုရားเจ้าမှာတဏှာကြီးထိုင်တာဖင်ပူနေတာမဟုတ်သေးဘူးလေပြုလေသမျှမှာတော့အောင်မြင်ခြင်းနဲ့တရားဟောတာ15မိနစ်ဆိုကြာတယ်တဲ့ကျွန်တော်မိမပြောတယ်နေတရားဟောတာအရန်ရှည်တယ်တဲ့သူများတွေ YouTube မှာတင်တာ Facebook မှာတင်တာ9မိနစ်ပဲ9မိနစ်ပဲ10မိနစ်ပဲတင်တာလေနေတရားဟောကြတဏှာကြီးကြီးတယ်ဘယ်သူနားထောင်မလဲတဲ့ကျွန်တော်ပြောတယ်တဏှာကြီးမှနားမထောင်ခြင်းနဲ့ခရိယာဆိုရင်နားမထောင်တာအကောင်းဆုံးပဲခ
မင်းစားပြင်းတဲ့လူရှိလားဟာအေးသမင်းစားတာလည်းပြင်းလိုက်တာရေငါနဲ့တော်တော်ဒီဒုက္ခနေပဲအချင်းလွတ်မလဲဆိုတဲ့လူရှိလားမတွေ့ဘူးသေးဘူးလေဒီချိန်ထိသမင်းစားပြင်းတဲ့လူမရှိသလိုနှုတ်ကပတ်တော်နားထောင်ဖို့ပြင်းရင်အဲ့ဒါခရိယာမဟုတ်သေးဘူးအဲ့ဒါပြက်ပြက်ပြောမယ်ဒါကြောင့်မလို့ဖယားဝမှာမွေးလျော်ခြင်းဆိုတာကျွန်တော်တို့အသက်ဝိညာဉ်အစာစားတဲ့အချိန်ပဲတလောက်ပျော်စရာကောင်းတာမရှိဘူးကျမ်းစာသင်ရတာလောက်ပျော်စရာကောင်းတာမရှိဘူးကျမ်းစာခံယူရတာလောက်ပျော်စရာကောင်းတာမရှိဘူးဒါပေမဲ့ခမည်းအတွက်ကျမ်းစာသင်ဖို့ကျမ်းစာထဲမှာမွေးလျော်မှုနှုတ်ကပတ်တော်နားထောင်ဖို့အင်မတန်ဝန်လေးနေသေးတယ်ဆိုရင်တော့တတိထားရမယ်လားယောဂတစ်ခုခုကတ်သွားလို့ငတွင်းပြက်သွားပြီဒါကြောင့်မလို့ဖယားဝနဲ့မွေးလျော်ခြင်းအရေးကြီးလားဖယားဝမှာမွေးလျော်ခြင်းအရေးကြီးတယ်ဖယားဝ၌မွေးလျော်ခြင်း၌ညီကိုဟုတ်လဲညီကိုစုံမဲ့ခြင်းညီကိုစုံမဲ့ခြင်းညီကိုစုံမဲ့ခြင်းပါလားခုနပါလေအချင်းချင်းမိတ္တာရဖွဲ့ဘလို့လဲညီကောင်းလားညီကိုစုံမဲ့ခြင်းတည်းမှာညီမကောင်းဘူးအေးဆွတောင်းပေးမယ်ညီကိုစုံမဲ့ခြင်းထဲမှာကျွန်တော်တို့အချင်းချင်းမိတ္တာရပဲဘလို့အခုဒီမှာကျွန်တော်တို့ဖျားရှိဖို့7နာရီထွေပြီးတော့မယ်ပြီးရင်အောက်စီးပြီးမှစံပြုတ်စားမယ်စံပြုတ်စားတဲ့ခါမှာလည်းစကားပြောရလားစကားပြောကြတယ်မလားဦးလေးနေကောင်းလားကောင်းတယ်မကောင်းဘူးမကောင်းကြိုက်တယ်ဒီနေ့တော့ကြားမှာတာဒီနေ့မကြားမှာဘူးစသဖြင့်အဲ့ဒါပါလေညီကိုစုံမဲ့ချင်းစကားပြောတယ်မတူသလိုမတန်သလိုတိတ်စကားမပြောချင်တဲ့ပုံစံဟုတ်မလားဟုတ်မလားမဟုတ်တော့ဖယားဝတ်မှာမွေးလျော်တဲ့ဖယားသားသမီးခရိယာမှန်သမျှမှာမတူမတန်တာမရှိဘူးဆင်းရဲချမ်းသာဟေပြဲလူဟေလက်တလူပညာရှိပညာမဲ့မရှိဘူးအားလုံးကတန်းတူပဲဖယားရှိမှအားလုံးကတန်းတူပဲရုပ်ဆိုးရုပ်ညံ့မရှိဘူးဖယားရှိမှအားလုံးကတန်းတူပဲအဲ့ဒါပါလေညီကိုစုံမဲ့ချင်းဖြစ်တယ်ကျမ်းစာထဲမှာမာသဲအခန်းကြီး9အပိုင်ငယ်23မှာရေးထားတယ်မာသဲ9 23မှာဘယ်လိုရေးထားလဲတင်ဒီတဲ့ပူဇော်တက္ကာနဲ့ဖယားเจ้าကိုလာတယ်တဲ့ဗိမာန်တော်လာဒါပေမဲ့တဲ့တင့်ညီကိုနဲ့တင်ဟာမတင်ဖြစ်ခဲ့တယ်ဆိုရင်ပူဇော်တက္ကာကိုထားခဲ့ပါတဲ့ကိုညီကိုနဲ့တင့်မြတ်ပြီးမှတခါပြန်ပြီးပူဇော်တက္ကာပြုပါကြည်စားဒါဆိုရင်ဖယားဝမှာဝိလျော်ခြင်းထဲမှာညီကိုနဲ့အစင်မပြေဘဲနဲ့ဖယားနဲ့လာငါအစင်ပြေပြီးတော့ဆိုတာမျိုးရှိလားရှိလားမရှိဘူးညီကိုအချင်းချင်းတော်မှာခမည်းခွင့်မလို့နိုင်ဘူးဆိုရင်ငါဖယားနဲ့ပဲသွားတော့မယ်လူတွေနဲ့တိတ်အစင်မပြေဘူးရလားဟမ်ရလားမရဘူးဒါနဲ့ငါနဲ့ဖယားနဲ့အစင်ပြေပြီးတော့လူတွေနဲ့ပေါင်းရတာတိတ်လက်ပေါက်ကတ်တယ်မရဘူးအဲ့ဒီလိုမျိုးညီကိုစုံမဲ့ချင်းဆိုတာလေဖယားသခင်ကျွန်တော်တို့ကိုတောင်းဆိုတဲ့အရာတစ်ခုဖြစ်တယ်ကဲညီကိုစုံမဲ့ချင်းနိုင်ပါလဲချစ်ချင်းမေတ္တာချစ်ချင်းမေတ္တာယုံကြည်ခြင်းချစ်ချင်းမေတ္တာကြားထဲမှာဒီကတိတွေအများကြီးရှိတယ်ဒီကတိတွေအများကြီးရှိတယ်ယုံကြည်သူတယောက်ချစ်ချင်းမေတ္တာရှိတယ်ဆိုတဲ့လက္ခဏာကဘာတွေကအခြေခံတာလဲသီလပညာကာမဂုဏ်ချုပ်တီးခြင်းပြီးခံခြင်းဖယားဝနဲ့မွေးလျော်ခြင်းညီကိုစုံမဲ့ခြင်းအဲ့ဒါတွေကအခြေခံတာဟုတ်တယ်ငါယုံကြည်သူငါချစ်ချင်းမေတ္တာရှိတယ်အဲ့မဲ့သီလမရှိဘူးဆိုရင်အပေါ်တဲလို့ရလားပေါ်တဲလို့မရတာကလိကတိဖြစ်တစ်စင်းပြီးတစ်စင်းတက်သွားရချစ်ချင်းမေတ္တာကတော့အပြေဝဆုံးစုံနေသွားပြီ perfect
အဲ့ဒါပါစုံလင်သောခရိယာအသက်တာဖြစ်သွားပြီယုံကြည်သူတယောက်ဖြစ်ရုံနဲ့ကျင့်နေလို့မရဘူးခရိယာတယောက်ဖြစ်နေရုံနဲ့ကျင့်နေလို့မရငရဲကလွတ်ရုံနဲ့ကျင့်နေလို့မရကျွန်တော်တို့တက်တာထဲမှာထပ်ဆင်းရမယ့်အရာတွေထပ်ဆင့်တည်ဆောက်ရမယ့်အရာတွေကျွန်တော်တို့တက်တာထဲမှာအများကြီးပါတယ်ကဲဒီထဲမှာအင်္ဂလိပ်ပါလားသာသနာပြုပါလားမပါဘူးဆယ်ဖို့တဖို့လည်းမပါဘူးဒါတွေအားလုံးကအလုံးမဟုတ်ဖြစ်ချင်းကိုပြောတာငါစူးစမ်းပြီးတီးခံနေတာမဟုတ်ဘူးတီးခံခြင်းပါရမီနဲ့ပါလဲနေတဲ့အသက်ရှင်နေတာနေတဲ့အသက်ရှင်နေတာကဲကျမ်းစာထဲမှာဖတ်ရအောင်ခုနဖတ်တဲ့ထဲမှာတစ်ပေsorry နှစ်ပေတစ်အပိုင်းငယ်လေးနှစ်ပေတစ်လေးကဲဖတ်မယ်တင်းနေတော့ခဏလေးရပြီဒီတို့ဒီလောကီတက်မဲ့ချင်းအညီအချင်းနေကင်းလို့တဖြည်းတဲ့ဖယားပဂတိကိုမလုပ်တဲ့လားဖယားပဂတိကိုဆက်ဆံရတော့ဖယားနဲ့တသားတကူလည်းဖြစ်သွားတာကျွန်တော်တို့ကဒါကြောင့်မလို့ဖယားရဲ့ပဂတိသဘောတွေကကျွန်တော်ထဲမှာရှိလားရှိပြီဒါပေမဲ့ရှင်ခွင့်မရတော့တီလာမရှိဘူးဖြစ်နေတယ်ကျွန်တော်တို့ရဲ့အတိစိတ်ကကိုကျွန်တော်တို့ကထိန်ချုပ်ပလိုက်တယ်ငါလူပဲဒေါသထွက်မှာပေါ့ငါလူပဲတခါတလေတော့လောဘကြီးမှာပေါ့ငါကလူပဲတခါတလေတော့အတ္တကြီးမှာပေါ့ကျွန်တော်တို့ကကိုလူလို့တတ်မှတ်လိုက်တဲ့ခါမှာအဲ့ဒီသူ့သွေးသားကကျွန်တော်တို့ကိုမောင်းနေခံလိုက်ရတယ်ငါကဖယားသားဖြစ်တယ်လို့ကိုလက်ခံဖို့သဘောတူဖို့လို့ဖယားသားထဲမှာဖယားပဂတိသဘောရှိတယ်အဲ့ဒီဖယားရဲ့ပဂတိသဘောကလူအထဲတဲကနေခွင့်လွတ်ပေးနေတာလူအထဲတဲကနေတီးခံပေးတာလူအထဲတဲကနေရှင်ပေးတာဒါကြောင့်ရှင်ဘောလူကြီးကပြောတယ်ငါဒီခရစ်တော်နဲ့တူလဝကတိုင်းမှာတေခံပြီးတိုးတော်လဲအသက်ရှင်တဲ့ထို့သို့ဆိုတော့ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်တော်မူခရစ်တော်ကသူ့အထဲမှာရှင်မတော့လောကီတတ်မဲ့ခြင်းကိုသူကမစင်လို့ထင်နိုင်တာပေါ့ခရစ်တော်ကသူ့အထဲမှာရှင်မတော့လောကီဂုံပကာတနာတဲ့ဖယားနဲ့အတူဒုက္ခဆင်းရဲခြင်းကိုသူကပို၍မျက်နှိုးတာပေါ့ခရစ်တော်သူ့အထဲမှာရှင်မတော့ငါအသက်ရှင်ခရစ်တော်နဲ့ဖြစ်တယ်သေလင်တာ၍ကောင်းတယ်အဲ့ဒီစကားသူပြောနိုင်တာပေါ့ဘာဖြစ်လို့ပြောနိုင်လဲငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်တော်မူ၏တရားဒီလေကျွန်တော်အသက်တာထဲမှာခရစ်တော်ရှင်ပေးဖို့လိုတယ်ရှင်ခွင့်ပေးဖို့လိုတယ်ဟာလေလုယာကဲခုနကျမ်းစာတစ်ပတ်နည်းနည်းလေးတိုးပြီးမှကြည့်ရအောင်နောက်ကလိုက်ဆိုရအောင်အပိုင်းငယ်ရှင်းမှာအကြောင်းမူကားထိုပါရမီတို့သည်တင်တို့၌ရှိ၍ကျွယ်ဝလျင်ငါတို့သခင်ယေရှုခရစ်ကိုတည်ကျွမ်းခြင်း၌မပြည့်စေခြင်းက၎င်းအကျိုးမဲ့မဖြစ်စေခြင်းက၎င်းပြုပြင်တတ်ကြ၏ထိုပါရမီနှင့်ကင်းသောသူမူကားမျက်စိကန်း၏ကိုမျက်စိကိုပိတ်၏မိမိအပြစ်ဟောင်းကိုဆေးကြောချောင်းကိုမေ့လျော့၏ဒီမှာထိုပါရမီတို့သည်တင်တို့၌ရှိ၍လို့ပြောတယ်တင်တို့၌ရှိလားအဲ့ဒီပါရမီတွေတင်တို့အထဲမှာရှိပြီးသားလားမရှိဘူးလားရှိပြီးသားဒါပေမဲ့ထွက်မလာတာပြန်ပြောမယ်ရှိလားမရှိလားထိုတပါရမီကခရစ်တော်ကိုရတဲ့သူတိုင်းမှာရှိပြီးသားဒါပေမဲ့ထွ
ထွက်လာလို့မရဘူးထွက်လာလို့မရဘာဖြစ်လို့ထွက်လာလို့မရလဲကျွန်တော်တို့ကိုကန့်တတ်ထားတယ်ကိုယ့်ရဲ့အတ္တကိုပဲဗဟုပြုတယ်ငါဒီလိုပဲနေတတ်တယ်ငါဒီလိုပဲပြောတတ်တယ်ငါဒီလိုပဲလုပ်တတ်တယ်တက်လို့တာငါပုံစံပြောင်းလဲမှာမဟုတ်ငါဒီလိုပဲနေတတ်တယ်ကျွန်တော်တို့ကကိုယ့်အတ္တကိုပဲမလုပ်ထားလဲဗဟုပြုတယ်လေရှေ့တန်းတင်ထားတယ်လေဟုတ်တယ်အရင်တော့တယောက်ရှိတယ်မလားဦးတန်းဦးတို့ဒီမှာနှစ်ချင်းပေးတဲ့တရားထစ်ခနဲ့ဆိုသူ့လက်ကသူများပါပေါ်ရောက်သွားပြီသူမိန်းမကိုလည်းထိုးတယ်သူများကိုလည်းထိုးတယ်သူကအရက်မူးရေယေရှုခရစ်တော်ကိုလက်ခံလာပြီးနောက်ပိုင်းမှာဘာပဲပြောပြောတီးခံနိုင်တယ်ဘာကြောင့်မှမသိဘူးတဲ့အဲ့လိုပြောတယ်လေသိတယ်မလားဦးတန်းဦးထစ်ခနဲ့ဆိုအမြဲတမ်းစိတ်ဆက်တဲ့လူကခရစ်တော်နှလုံးသားထဲမှာရောက်သွားတဲ့ကမှာငါဘာကြောင့်တီးခံနိုင်တာလဲတဲ့သူကိုယ်သူကအောင်နေတာလေငါဘာကြောင့်အဲ့ဒီလောက်စိတ်ရှင်နေတာလဲတဲ့သူကိုယ်သူမသိတော့ဘာကြောင့်လဲဆိုတော့သူ့အထက်မှာဘယ်သူရှင်ပေးလို့လဲခရစ်တော်ရှင်ပေးလို့လေအဲ့ဒါဗုဒ္ဓဘာသာစစ်စစ်ယေရှုကိုလက်ခံလိုက်တဲ့အခါမှာသူ့ကိုယ်သူတော့အောသွားတာဘယ်သူနဲ့မှမတည့်ဘူးဘုန်းကြီးနဲ့လည်းမတည့်ဖွားတီလာနဲ့လည်းမတည့်ပတ်ဝန်းကျင်နဲ့လည်းမတည့်တယောက်ဒီနေ့ကျွန်တော်အသက်တာထဲမှာထိုးပါရမီယာကျွန်တော်အထက်မှာဘယ်လောက်ရှိလဲဘယ်လောက်ရှိလဲပြောလေဘယ်လောက်ရှိလဲပြောလေဘယ်လောက်ရှိလဲဟမ်ကပြန်ဖတ်ရအောင်ပိုင်းငယ်ရှိမှာနှစ်ပေတိရှိမှာအကြောင်းမူကားထိုပါရမီတို့သည်တင်တို့၌ရှိ၍ကျွယ်ဝလင်ငါတို့တခင်ယေရှုခရစ်ကိုတည်ကျွမ်းခြင်း၌โอเคဘယ်လောက်ရှိလဲကျွယ်ဝအများကြီးရှိတယ်ကစီကကိုနည်းနည်းလေးပေးထားတာမဟုတ်ဘူးနည်းနည်းလေးကမကိုချုပ်ပြီးချင်းနည်းနည်းလေးပေးတာမဟုတ်ကျွယ်ဝဆိုတာဖယားကျွန်တော်တို့ထည့်ထားပေးတယ်ဘာဖြစ်လို့လဲဖယားပဂတိတဘောနဲ့ကျွန်တော်တို့ကဆက်ဆံခံရတော်သူဖြစ်တယ်ဖယားနဲ့တလုံးတဝတည်းဖြစ်သွားပြီဖယားရဲ့ဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်ကကျွန်တော်တို့ထဲထဲမှာအသက်ရှင်ပြီးတော့အဲ့ဒီပါရမီတွေနဲ့တဆင့်ပြီးတဆင့်တက်သွားဖို့ပဲဖြစ်တယ်ဟာလေလုယာကဲဒါဆိုကျွန်တော်တို့ကျမ်းမိုက်တစ်ပိုက်ကြည့်အောင်တိကော3တိကော3တိကော3တိ3တိကနေ3ထိညီကိုတော့ရပြီခဲပွယ်စားလို့ကျွေးလို့ရလားကျွေးလို့မရတဲ့နှုတ်ကိုသာတိုက်ရတယ်ယနေ့ခရစ်ယာန်တော်များများကနှုတ်တောက်တဲ့အရွယ်မှာပဲဘာဖြစ်နေလဲကျေနာနေတာနှုတ်တောက်ဒီမှာကျွန်တော်တို့အသက်တာရင့်ကျက်ကြီးထွားစုံလေလာဖို့အတွက်ဘုရားကျွန်တော်တို့ကိုလှေကားထောင်ထားပေးမယ်ကျွန်တော်တို့ကလှေကားခုံပါပဲဆော့ပြီးပျော်နေတဲ့အရွယ်ပဲရှိသေးတယ်လေအပေါ်မရောက်သေးဘူးလေဒီမှာပဲပျော်နေတာလေဒီမှာပဲပြောနေတာယုံကြည်လားယုံကြည်တယ်ယုံကြည်သူလားယုံကြည်သူနှစ်ချင်းခံပြီးပြီလားခံပြီးပြီဘုရားကြောင့်တက်လားတက်တယ်လေဒါပေမဲ့တီလားရှိလားလူပဲဟာတခါတလေတော့လဲလူသားမပါလင်္ကာမချောပေါ့ကျွန်တော်တို့ကတီလားစောက်တီရမယ်ဆိုတာကိုအလုံးမဟုတ်တော့ကို့အထက်မှာဘုရားကလှုပ်ခွင့်လည်းမရဘူးကိုလည်းမလှုပ်ဘူးလုံအပ်မှလည်းမသိဘူးတီလာလို့တယ်ဆိုတော့ကျမ်းစာဖယားကကျွန်တော်တို့တောင်းဆိုထားတဲ့တီလာ၌ပညာ၌ကာမဂုဏ်ချုပ်တီးခြင်း၌တီးခံခြင်း၌ဖယားဝန်၌မွေးလျော်ခြင်း၌ညီကိုစုံမဲ့ခြင်း၌ချစ်ချင်းမေတ္တာကဲချစ်ချင်းမေတ္တာကျွန်တော်တို့နည်းနည်းကျမ်းစာဖတ်ရအောင်ယောမ73 8မှာယောမ73 8
ပြီချစ်ချင်းမေတ္တာသူတစ်ပါးကိုချစ်တဲ့သူဟာအကျင့်တရားနဲ့ပြည့်စုံတယ်ချစ်ချင်းမေတ္တာမှာတစ်ပါးပဲအကျွေးများမတည်စေနဲ့တဲ့ကျွန်တော်တို့အကုန်လုံးအကျွေးတင်တယ်ချစ်ချင်းမေတ္တာလည်းအကျွေးတင်တယ်လို့ငွေလည်းအကျွေးတင်တယ်အကုန်လုံးအကျွေးတင်တယ်လေအဲ့တော့ဒီမှာချစ်ချင်းမေတ္တာမှာတစ်ပါးပဲအကျွေးများမတည်စေနဲ့ဒါဆိုဘာအကျွေးပဲတင်ရမလဲချစ်ချင်းမေတ္တာပဲတင်ပါချစ်ချင်းမေတ္တာအကျွေးတင်တယ်ဆိုတာအဓိပ္ပာယ်ပါလဲငါချစ်ရအောင်မယ်ငါခွင့်လို့ရအောင်မယ်ဆိုတာလေချစ်ချင်းမေတ္တာအကျွေးတင်နေတယ်ငါခွင့်လို့ရအောင်မယ်ငါသူ့ကိုချစ်ရအောင်မယ်ဒီလောက်ချစ်တာနဲ့မလုံလောက်သေးဘူးလုံလောက်လားချစ်ချင်းမေတ္တာမှာကန့်တတ်ထားရင်တော့သွားပြီငါဒီနေ့ငါဒီလောက်ကူညီပြီနော်ငါမေတ္တာဒီလောက်ငါနင့်ကိုပေါ်ပြထားတာနင်မသိဘူးလားငါစိတ်ကုန်လာပြီအဲ့ဒါမျိုးမဟုတ်ဘူးလူရဲ့မေတ္တာကတော့ကုန်တယ်လေဒါပေမဲ့ကြားစာထဲမှာဖခင်ရဲ့ချစ်ချင်းမေတ္တာကချစ်ချင်းမေတ္တာမှာတပါဘယ်အကျွေးများမတင်နဲ့ဆိုတာကတသက်လုံးကျွန်တော်တို့အကျွေးထားရမှာကချစ်ချင်းမေတ္တာချစ်ချင်းမေတ္တာအကျွေးစားရမယ်ချစ်ချင်းမေတ္တာအကျွေးစားရမယ်ချစ်ချင်းမေတ္တာအကျွေးစားရမယ်အကျွေးလို့သဘောထားလိုက်ငါမင်းကိုချစ်ရအောင်မယ်မင်းကိုငါခွင့်လို့ရအောင်မယ်မင်းကိုငါတီးခံရအောင်မယ်ဆိုတာကိုအမြဲတမ်းခြံထားလိုက်ဟာလေလုယာအဲ့ဒါဘုရားခင်ကျွန်တော်တို့ကိုတောင်းဆိုတဲ့အရာဖြစ်တယ်ဟုတ်ပြီတိကော73ကိုကြည့်အောင်တိကော73ဒါဒီလူဘာသာစကား၎င်းကောင်းကင်ပါပြောနိုင်တော်လဲမေတ္တာမရှိရင်အတာမြည်သောတဘိုးခရာကဲ့သို့၎င်းတီးတန်ကိုသာပေးတတ်သောလင်ကွင်းကဲ့သို့၎င်းဖြစ်၏ပရောဖက်ဉာဏ်ကိုငါရ၍နည်းနည်းသောအရာရှိသမျှတိပ္ပံအတအမျိုးမျိုးတတ်တော်၎င်းတောင်များကိုရွှေ့နိုင်သောယုံကြည်ခြင်းအမျိုးမျိုးနှင့်ပြည့်စုံတော်၎င်းမေတ္တာမရှိရင်အရှင်ဤတသက်ဖြစ်၏သူတစ်ပါးကိုငါကျွေးမွေး၍ဥစ္စာရှိသမျှကိုစွန့်ကြဲသည်တာမကကိုယ်ခန္ဓာကိုမီးရှို့စေခြင်းကအတော်လေမေတ္တာမရှိရင်ငါ၌အကျိုးမရှိမေတ္တာသည်ရှိရှိတိုက်ကျေးဇူးပြုတိုက်မေတ္တာသည်ဂုဏ်ပြန်ခြင်းမရှိဝါကြွားခြင်းမရှိမာမာနမရှိမလျော့ပတ်စွာမကျင့်တတ်ကိုယ်ကျိုးကိုမရှာတတ်ဒေါသအမျက်မထွက်တတ်အပြစ်ရှိသည်ဟုမထင်တတ်မတရားသောအမှု၌ဝမ်းမြောက်ခြင်းမရှိတတ်တမာတရား၌ဝမ်းမြောက်တိုက်ခတ်သိမ်းသောအရာတို့ကိုဖုံးအုပ်တိုက်ခတ်သိမ်းသောအရာကိုယုံတိုက်ခတ်သိမ်းသောအရာကိုမျှော်လင့်တိုက်ခတ်သိမ်းသောအရာကိုတီးခံတိုက်မေတ္တာသည်ဖောက်ပြန်ခြင်းသဘောနှင့်အစဉ်ကင်းလို့ပရောဖက်ဉာဏ်ကို၎င်းအမျိုးမျိုးသောဘာသာစကားကို၎င်းပြောနိုင်သောအခွင့်ရှိတော်လဲတိပ္ပံအတတ်တော်၎င်းကဲအဲ့ဒီနောက်ဆုံးတစ်ပိုက်ဖတ်ရအောင်ပိုင်းငယ်ရှိဘာတွေကွယ်ပြောက်သွားမလဲအေးဒီမှာကြည့်ယုံကြည်သူကျွန်တော်ဟာယုံကြည်သူဖြစ်တယ်ပြောကြည့်အောင်ချစ်ချင်းမေတ္တာအထိတက်သွားဖို့ဘာလို့လဲဒီလားဒီကတိနောက်ပညာကာမဂုဏ်ချုပ်တီးခြင်းတီးခံခြင်းဘုရားဝန်နိုင်ညီကိုစုံမဲ့ခြင်းဒီအထိတက်သွားဖို့လို့ဘယ်ဒီတက်ရမလဲချစ်ချင်းမေတ္တာအထိတက်ရဖို့လို့ဘာဖြစ်လို့လဲဆိုရင်ဒီနေရာမှာပဲရောက်နေတော့အပေါ်မရောက်နိုင်ဘာဖြစ်လို့လဲဒါတွေအားလုံးကကွယ်ပြောက်သွားမယ်တဲ့ကွယ်ပြောက်သွားမယ်ကျန်တာလည်းပြောမလားတိပ္ပံတတ်တယ်ဘာဖြစ်မလဲကွယ်ပြောက်လိုက်မယ်ခုနအပိုင်းငယ်ရှင်းပါလေပရောဖက်ဉာဏ်တော်၎င်းအမျိုးမျိုးသောဘာသာစကားတော်၎င်းပြောနိုင်သောအခွင့်ရှိတော်၎င်းတိပ္ပံအတတ်တော်၎င်းကွယ်ပြောက်လိုက်မယ်မကွယ်ပြောက်တာပါလေချစ်ချင်းမေတ္တာမကွယ်ပြောက်ချစ်ချင်းမေတ္တာပဲကြံခဲ့မှာဒီတစ်ထစ်ပဲကြံခဲ့မယ်ကြံတဲ့လေကတိအကောင်လုံးပျက်စီးသွားမယ်မပျက်စီးခင်မှာကျွန်တော်တို့ကမြေကြီးပေါ်မှာပဲတီးခံလို့ရတယ်ကောင်းကင်နိုင်ငံမှာတီးခံခြင်းမလို့မြေကြီးပေါ်မှာပဲတီလာဆောက်တည်ရတယ်ခရစ်တော်ရဲ့နိုင်ငံမှာတီလာမလို့ဒီမှာမြေကြီးပေါ်မှာအခုပြစ္ဆုတ်ပံကာလမှာပဲကာမဂုဏ်ချုပ်တည်ရတယ်ခရစ်တော်နိုင်ငံမှာချုပ်တည်စရာမလိုတော့ခရစ်တော်နိုင်ငံမှာချုပ်တည်စရာမလိုတော့ဒါကြောင့်မလို့ဒီမြေကြီးပေါ်မှာတင်လုံးရမယ့်အရာတွေကိုတစ်အသက်တာဖြည့်ပါအခုဆယ်ရဖြည့်ကြတယ်
အောင်လားအောင်ကြတယ်အောင်ကြတယ်အောင်ကြတယ်အောင်တော့အောင်တယ်တချို့ဂုံတူးနဲ့အောင်တယ်တချို့ကရိုးရိုးအောင်တယ်အောင်တော့အောင်တယ်အောင်ချင်းတူလားမတူဘူးတချို့ကမအောင်ဘူးဂုံတူးနဲ့အောင်တဲ့လူလဲတပါးသာဂုံတူးပါတယ်6ပါးသာဂုံတူးပါတယ်တူလားမတူဘူးလေအောင်တော့အောင်တယ်ဒါပေမဲ့အောင်ချင်းမတူဘူးဒီမှာဂုံတူးကဒီမှာလာမှာဘယ်နှပါးသာအောင်လဲခရစ်တော်နိုင်ငံရောက်ရင်ကျွန်တော်တို့ဂုံတူးပါဘယ်နှပါးသာအောင်လဲတော်သေးတယ်အပေါ်တော့ရောက်ရင်တော့ရောက်တယ်ရဲမရောက်ဘူးဂုံတူးတော့မပါဘူးရဲ့အကိစ္စမရှိဘူးโอเคဒါဆိုရင်တော့တစ်သက်လုံးလက်ခုပ်တီးနေသူများဆွယူတာလက်ခုပ်တီးနေရငါဖြေတော့ဖြေတယ်အောင်မယ်လို့ထင်တာတော်သေးတယ်အပေါ်ကမပါသွားဘူးဒီမှာပဲကြံခဲ့တော့သွားပြီတကယ်ယုံနေတာအောင်မယ်လို့ဒါပေမဲ့မအောင်ဘူးဒါကြောင့်ခရိယာအသက်တာကဒါပဲဂုံထူးပါဖို့လို့တယ်ညီကြီးပေါ်မှာအခုကျွန်တော်စာမိုးဖြေနေကြတယ်ခရစ်တော်ရဲ့အသက်နဲ့ရှင်နေကြတယ်လောကီတတ်မဲ့ခြင်းနဲ့ကျွန်တော်တို့ကိုဖြေနေရတယ်တီးခံခြင်းနဲ့ဖြေနေရတယ်ဖယားဦးမှာမွေးလျော်ခြင်းနဲ့ဖြေနေရတယ်ညီအကိုစုံမဲ့ခြင်းနဲ့ဖြေနေရတယ်တီလာနဲ့ဖြေနေရတယ်ယုံကြည်ခြင်းနဲ့ကျွန်တော်ဖြေနေရတယ်မဟုတ်လားအဲ့ဒါဂုံထူးပါဖို့လေဒီတပါးတာတိုင်းကိုဘယ်နှပါးတာရှိလဲဘယ်နှပါးတာရှိလဲ8ပါးတာဘယ်ပါးတာဂုံထူးပါမလဲတပါးတာဂုံထူးမပါဘူးယုံကြည်ခြင်းမှာပဲတင့်နေတာလေကျင့်နေတာလေတေကောင်းကြီးရောက်ပြီတော်ပြီတီလာဘလို့စားချင်တာစားတောက်ချင်တာတောက်နေခြင်းတို့နေအလကားရအကုန်ယူအချောင်ရအကုန်ယူခွေတဲ့ရအကုန်လုံးဘသူတေတေငတေမှာပြီးရောပါတီလာမလို့ငါယုံကြည်တယ်ငါခရစ်တော်ယုံကြည်ငါတေကောင်းကြီးရောက်မှာတလောက်နဲ့ကျင့်နေတဲ့ခရိယာရှိလားမရှိလားပညာမလို့ဘူးတာဒီမှာကာမဂုဏ်ချုပ်ပြီးချင်းအော်လူပဲဟာပဲအစားတောက်တော့ပဲကင်းပါမလဲကရင်ပဲဟာကိုးနဲ့ပဲကင်းပါမလဲချင်းပဲဟာအရက်နဲ့တော့ပဲကင်းပါမလဲကိုစာမိုးပွဲဘာလို့ထားလဲတီးခံခြင်းဟေးအကန့်အသတ်ရှိတဲ့တီးခံခြင်းဆိုတာတီးခံခြင်းငါတီးခံနိုင်တာတော့ကြော်လိုက်မရဘူးနော်ဘယ်သူတီးခံခြင်းလဲငါရဲ့တီးခံခြင်းလေဂုံတူးပါမလားမပါဘူးဘုရားဝတ်နဲ့မွေးလျော်ခြင်းအိုးမအားတဲ့ကြားထဲမှာစာဝတ်နေရလုံးပန်းနေရတာလေကလေးကနေမကောင်းနာစီချောင်းဆိုဘလို့ဘုရားကြောင့်သွားနိုင်မလဲဂုံတူးပါလားညီကိုစုံမဲ့ချင်းကြည့်လို့ကိုမရအောင်တော့မကျိုးလို့ကြည့်မရတရားနဲ့တောင်ကြည့်မရတရားနဲ့တောင်ခွင့်မလွတ်နိုင်ညီကိုစုံမဲ့ချင်းပါတာကြားချက်ချင်းမေတ္တာဝေးရောဒါကြောင့်ကျွန်တော်တို့ဒီဘာသာတိုင်းမှာဂုံထူးပါဖို့လို့လေဂုံထူးပါဖို့လေဘုရားကကျွန်တော်တို့ကိုလှုပ်ထားပေးလားမလှုပ်ထားပေးလားလှုပ်ထားပေးပြီးသားဒါပေမဲ့ကျွန်တော်တို့ကအသက်ရှင်ခွင့်မပေးတာအခွင့်မပေးတာဖြစ်တယ်ဘုရားပဂတိသဘောကိုကျွန်တော်တို့နေရာမပေးတာဖြစ်တယ်ကဲနောက်ဆုံးကျမ်းပိုက်ကောလောသဲ 1:28အဆုံးတတ်မယ်ဒီကျမ်းပိုက်နဲ့ကောလောသဲ 1:28နောက်ကလည်းဆိုရအောင်လူတိုင်းခရစ်တော်အားဖြင့်လူတိုင်းဆောင်လင်ခြင်းတို့ရောက်၍လူခတ်သိမ်းတို့ကိုဆက်တတ်အပ်သောငါတို့သည်လူခတ်သိမ်းတို့ကိုသတိပေး၍ပညာအမျိုးမျိုးနှင့်ဆုံးမတွင်တင်လက်ခရစ်တော်၏တရားကိုဟောပြောကြ၏ခရစ်တော်အားဖြင့်လူတိုင်းဆောင်လင်ခြင်းတို့ရောက်၍လူတိုင်းဘာဖြစ်ဖို့လို့လဲဘသူအားဖြင့်လဲငါအားဖြင့်လားလူမှမရှိဘူးခရစ်တော်အားဖြင့်လူတိုင်းစုံလင်ဖို့ငါတို့ကပညာအမျိုးမျိုးနဲ့ဟောတယ်ဒီမှာယုံကြည်ခြင်းသီလပညာကာမဂုဏ်ချုပ်တီးခြင်းတီးခံခြင်းဖယားဝတ်နဲ့မွေးလျော်ခြင်းညီကိုဆုံးမဲ့ခြင်းချစ်ခြင်းမေတ္တာဒီဘာသာ၈ဘာသာဂုဏ်ထူးပါဖို့လို့ယုံကြည်ခြင်းယေရှုယုံတဲ့ငရဲကလွတ်သွားတယ်တီလမပါဘူးမပါစင်အသက်လုံးနေလက်ခုပ်တီးနေရခရစ်တော်နိုင်ငံမှာမျက်နှာငယ်တဲ့နေရာသူများဆွယူရင်လည်းကြများမရတော့နော်မအောင်ရင်တော့ပြီးသွားပြီပေါ့အဲ့မှာထာဝရငရဲထဲမှာ
နော်โอเคဒါကြောင့်ကျွန်တော်တို့တယောက်ချင်းစီတိုင်းမှာဘုရားသခင်ကကျွန်တော်တို့လိုချင်တဲ့စံချိန်ရှိတယ်နော်ဒါကြောင့်ကျွန်တော်တို့တရားဟောတဲ့အခါမှာတရားနာတဲ့အခါမှာကိုယ်အထဲထဲမှာရှိတဲ့ဇာတိကိုခလုတ်တိုက်ဖို့လို့ခလုတ်တိုက်လားဇာတိကိုခလုတ်တိုက်လားဟာငါဘာတွေပြုပြင်ရမလဲငါ့ကိုဆရာအပြစ်ပြောနေတယ်လို့မခံဘဲနဲ့ငါဘာပြုပြင်ရမလဲခလုတ်တိုက်မိလားတိုက်မိလားဘယ်နှချက်တိုက်မိလဲခဏခဏတိုက်တာခဏခဏခလုတ်တိုက်တာခဏခဏခလုတ်တိုက်ရင်အဲ့ဒီခလုတ်ကဘာဖြစ်သွားမလဲကျွတ်ထွက်သွားမယ်နော်ဒါကြောင့်မလို့ခဏခဏခလုတ်တိုက်ရမယ်ကိုယ့်ရဲ့ဇာတိကိုခလုတ်တိုက်မိရင်အဲ့ဒါဩငါပြုပြင်ဖို့လိုပါလားငါအသက်တာမှာပြင်ဆင်ဖို့အများကြီးရှိပါလားဆိုတာသဘောပေါက်ဖို့အဲ့ဒါကစုံလင်သောခရစ်ယာန်အသက်တာဖြစ်ဖို့ရတဲ့အဲ့ဒီပါရမီတွေပြေဝတဲ့ယေရှုခရစ်တော်ကိုကျွန်တော်ဘယ်လောက်ရှင်ခွင့်ပေးတယ်လဲကျွန်တော်ဘယ်လောက်အသက်ရှင်ခွင့်ပေးတယ်လဲဆိုတာเนาะအရောက်တိုင်းပေါ်ဖျားခင်ကောင်းကြီးပေးပါစေ